တန်းကောင်းချက်မှာရှိတဲ့အရာလေးတွေပေါ့ကျွန်တော်တို့တွေနော်ဆိုတော့အဲ့ဒီအရာလေးတွေထဲကနေကျွန်တော်တို့သွားရအောင်တော့အရင်ဆုံးပေါ့အာအခုသင်္ကန်းစာမှာပေါ့နော်တစ်ချက်ကျွန်တော်ကြည့်အောင်ကဲဖခင်ကကဘာကိုဖန်ဆင်းတယ်အေဒင်ကိုစိုက်ပျိုးတယ်ကဲဖန်ဆင်းတော်မူသောလူကိုအေဒင်ဥယျာဉ်မှာမပါလို့လဲနေရာချတယ်နော်လူကဘာမှတင်ရာချလဲအေဒင်ဥယျာဉ်မှာနေရာချတယ်ကဲဆိုပါစို့လူအာဒံဘာတူလဲအာဒံအာဒံနော်အာဒံကိုဖခင်ကနေရာပေးတယ်ပြောဘာပေးလဲနေရာလို့ပြောရင် position position ပြီလားပြီးတယ်ပြီးရင် authority အာဏာပြီးတယ်နေရာပြီးတယ်အာဏာပြီးတယ်ပြောကြအောင်နေရာပြီးတယ်အာဏာပြီးအဲ့တော့ပြောချင်တာနေရာလို့ပြောရင်ယာရုပေါ့ဟုတ်လားနေရာပြီးတယ်နေရာပြီးလို့ရှိရင်သူကအာဏာပါပြီးတယ်ပြီးရင်အုပ်ဆိုးစီပြည့်စီနိုင်စီဆိုတဲ့ authority ပြီးတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာတကောင်စင်းရှိတယ်တကောင်စင်းเนาะအိမ်တော်စုစီရင်ရှိတယ်မလားအိမ်တော်စုစီရင်ရဲ့ထိတ်ဆုံးမှာဘယ်သူနာမည်ရှိလဲဟမ်အေးဟုတ်တယ်အိမ်တော်ဦးစီးဆိုဘယ်သူပြောရလဲဟမ်အဖေဟုတ်တယ်အဖေအိမ်တော်ဦးစီးဆိုတာ position ပြောကြရအောင် position ဆိုတာနေရာတင်းတာပြည့်ယာတူးဟုတ်ပြီเนาะအိမ်တော်ဦးစီးဘယ်သူကတော့ဘယ်သူပေးလိုက်တဲ့ယာတူးလောက်မသိလားစားလည်းမရအောင်เนาะဆိုတော့တကောင်စင်းရဲ့ထိတ်ဆုံးမှာအဲ့ position ရှိတယ်အိမ်တော်ဦးစီးမြန်မာနိုင်ငံမှာတော့မြန်မာနိုင်ငံပေါ့နော်အထူးသဖြင့်ကျွန်တော်အရှေ့တော်အာရှနိုင်ငံတွေမှာယောက်ျားလေးတွေကိုတော်တော်များများကဟိုဘယ်လိုခေါ်မလဲရှေ့တန်းတင်တာများသလိုနောက်တစ်ချက်တာဝန်ယူရမယ်ဆိုတဲ့ခေါင်းစဉ်ကြီးဘယ်သူကတတ်ထားမှန်းကိုမသိတာပေါ့နော်အဲ့တော့တကောင်စင်းထိတ်ဆုံးမှာဖခင်တွေကအမြဲတမ်းဟိုဟာပေါ့နေရာပေးထားခြင်းခံရတယ်အိမ်တော်ဦးစီးပေါ့တခုခုဆိုလို့ရှိရင် तू ကရှင်းပေါ့ပဲပြောချင်တာနော်အဲ့တော့အိမ်တော်ဦးစီးဒီ position တနည်းအားဖြင့်နေရာဖြစ်တယ်ယာလူဖြစ်တယ်ကဲဖခင်ကအာဒံကိုအေဒင်ဥယျာဉ်မှာနေရာပေးတယ်ပြီးလို့ရှိရင်ပြည့်စည်နိုင်စည်အုပ်ဆိုးစည်ဆိုတဲ့အာဏာလည်းပေးလားအဲဆိုဖခင်ကပေးရင်တခုတည်းပေးရလားတွဲပြီးပေးရလားတွဲပေးရလားနေရာတက်တက်အာဏာတက်တက်မပေးဘူးနော်ယာဒူးပဲရှိပြီးတော့မှအာဏာမရှိတဲ့အထက်မှာအာဒံမပါဘူးဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်အိမ်တော်ဦးစီးဆိုတဲ့နေရာမှာဘသူတွေရှိလဲအဖေတွေတိရပြယောက်ျားတွေခင်ဖို့နေဖခင်နေဟုတ်တယ်မလားအဲ့ဆိုလို့ရှိရင်နေရာရှိရင်ဘာပါရှိရမလဲအဲ့ဆိုချင်းအိမ်မှာအဖေပြောရင်ပြီလားအမေပြောရင်ပြီလားရရတင်းတောင်မဖြစ်ရကြဘူးကြည့်ငငယ်အဖေစီမဖို့သွားတောင်းတယ်လေကျွန်တော်ဘာကြောင့်လဲအဖေကပါလဲအိမ်တော်ဦးစီးတကောင်စင်းမှာပါတယ်အိမ်တော်ဦးစီးအဖေကအိမ်ဦးနဲ့အဲ့လိုပြောအဖေမဖို့ပေးဆိုငါတော့မင်းအမေစီကတောင်းတုံးတယ်အဖေက position ရှိလားရှိလားရှိတယ်ဘာမရှိတာလဲအာနာမရှိတာပြောကြည့်အောင်ကျွန်တော်မြန်မာပြည်ကခင်ပွန်းတယ်ဒီဘဝပေါ့နော်အဲ့ဒါယာဒူးနဲ့ပဲကြည်နဲ့နေရတယ်ပြောရင်ဘသူမှနားအိမ်ကနှကောင်ကျွန်တော်ပြောနားမထောင်သူ့အမေပြောမှနားထောင်တယ်အပြုလို့ရှိရင်နေတို့ဖေမကြိုက်ဘူးနော်နေတို့ဖေမကြိုက်ဘူးနော်အထက်ပြောလိုက်သေးတယ်ဒီလားဒီလားတို့လည်းနင်တို့ဖေမကြိုက်ဘူးနင်တို့အဲအဲ့တည်းရှိမှလည်းအတိုင်းမမြဲတမ်းပြောတယ်မလို့သူတို့ဖေရမကြိုက်ဘူးသူတို့ဖေရလေးဓာလေးတွေဝတ်တာမကြိုက်ဘူးဒီလိုစပင်ထားတာပြောတကယ်တော့သူကြိုက်သူကြိုက်တယ်လို့ပဲညှက်ပြတာသူကသူကြိုက်သူတို့ပဲစင်ထားတာအဲ့ဒါအကုန်လုံးကလေကျွန်တော်ပြောခွင့်မရှိဘူးသူကပမာကြိုက်တာလေးဝယ်ခဲ့ပြီဆိုကြိုက်တာဆိုမကြိုက်ပြန်ဘူးသူကအဲသူကအဲ့လိုမျိုးဒါတွေကကျွန်တော်တို့ခံစားနေရတဲ့ဘဝပါဒါပြောဖို့စိတ်ကူးမရှိဘူးလမ်းကြုံလို့ပြောတာနော်ကဲအဲ့တော့ဖေရကအာနန်ကိုနေရာပေးလားအာနာပေးလားကဲအဲ့ဒါအာဒံမှာနေရာရှိလားရှိတယ်တခြားဆင်ကျင်တော့မယ်နော်အာနာရှိလားရှိတယ်ကောင်းကြီးရှိလားရှိပါတယ်ဗိသိက်ရှိလားရှိပါတယ်ရှိတယ်အုတ်ဆိုးချစ်အာနာဇက်ရှိတယ်ကဲအာဒံကအရင်ကတည်းကရှိတယ်အရင်ကတည်းလို့ပြောရင်အေဝမရှိခင်ကတည်းကအာဒံမှာနေရာရှိတယ်အေဝမရှိခင်ကတည်းကအာဒံမှာအာနာရှိတယ်ဧဝမရှိခင်ကတည်းကအာဒံမှာဗိသိက်ရှိတယ်။ကဲပြန်မိမယ်အာဒံမှာနေရာရှိလား။ဘယ်ကတည်းကရှိ။အဲဆိုလို့ရှင်အာဒံရဲ့နေရာရှိခြင်းသည်ဧဝရှိခြင်းမရှိခြင်းနဲ့မဆိုင်။ဧဝရှိလာပြီးတော့မှနှစ်ယောက်အတူတူဖြတ်သန်းပြီးဆူတောင်းပြီးအပင်ပန်းခံပြီး
အဖို့ခပေးပြီးရလာတဲ့နေရာမဟုတ်ဘူးနော်ကဲအဲ့တော့အာဓမ္မနေရာရှိတယ်ဘယ်ကလေးကရှိလဲဧဝမရှိခင်ကလေးကအာဓမ္မအာနာရှိလားရှိတယ်ဘယ်ကလေးကရှိလဲဧဝမရှိခင်ကလေးကအာဓမ္မဘိသိက်ရှိလားရှိတယ်ဘယ်ကလေးကရှိလဲအာဓမ္မအုပ်ဆိုးခြင်းအာနာဇက်ရှိလားရှိတယ်ဘယ်ကလေးကရှိလဲအဆူအာဓမ္မရှိသမျှမင်္ဂလာအပေါင်းကဧဝရှိခြင်းမရှိခြင်းနဲ့မဆိုင်ဘူးဧဝရှိလာလို့နေရာပိုရှိလာမှာမဟုတ်လို့ဧဝမရှိလို့လည်းအာဓမ္မကနေရာပျောက်သွားမှာမဟုတ်ဒီတိโอเคလားဒီโอเคလားโอเคလားအဲโอเคဆက်သွားမယ်မโอเคဒီမှာပဲရက်ပြီးပြန်တော့မယ်နော်ကဲဟုတ်ပြီအဲ့တော့ဖခင်ကအာဒံကိုဟုတ်လားကြီးစွာသောအိတ်ဆက်ခြင်းနဲ့ဟုတ်လားအိတ်ဆက်စေလိုက်တယ်အိတ်စေလိုက်တယ်အိတ်စေလိုက်ပြီးတော့မှအာဒံရဲ့နံယိုးကိုထုတ်တယ်နံယိုးဆိုတော့ဘာမှရှိလဲဟမ်ဟမ်ခန္ဓာကိုယ်ထဲမှာဟမ်นายโยอ่ะบะมาရှိတော့ค้านามาဟမ်นายโยဆိုတော့นบี้ပါဗောจ้อมาရှိရင်အကျောတန်ယုတ်ပုတ်ခုလေจ้อโยจ้อมาရှိရင်จ้อโยလीนบี้มาရှိရင်นามาရှိလို့นายโยလို့ခေါ်တာဗောဟုတ်ဘူးล่ะจ้อมาရှိရင်จ้อมาရှိတော့อโยဖြစ်တော့จ้าบ่าวขอနာမရှိတော့ရုပ်ဖြစ်တော့ကြောက်ဘာဟုတ်ခေါ်အဲ့လေနာယိုးလေဟုတ်တယ်လေနဘေးလေနာယိုးဆိုတာနဘေးမှာရှိလို့နာယိုးလို့ခေါ်တာမှတ်ထားနော်နဘေးပြောကြည့်အောင်ဗာလဲနဘေးတနည်းအားဖြင့် site နော်နာယိုးနော်အာဒံရဲ့နာယိုးကိုထုတ်တယ်ကဲအဲ့ဒါကိုကြည့်မယ်နော်อาระนายุทุบขันอ่ะพี่ล่ะอาระนายุทุบขันอ่ะพี่ล่ะอ๋อทุบพี่สู้ไม่ทุบได้อูเนี่ยกูทุบได้ติงกันซาติงนี่ล่ะนี่อะเบ้บลูรู้ทุบพี่ทุบพี่เนาะทําไมแลซาพี่จ๋าพี่เนาะไอ้จองงาบอกดิเม้ติมาหลูบอกนี่ล่ะแกอาระนายุทุบขันอ่ะพี่ล่ะแกเม้แมอาระนายุทุบไม่ขันยากินเนาะอาระมาเนี่ยใช่ล่ะใช่อาณาใช่ล่ะใช่กาวนี้ใช่ล่ะใช่เบ้ดใช่ล่ะအိုးဆိုချင်အာနာသက်ရှိလားရှိတယ်အဲ့ဒါလို့ရှိရင်အာတန်ဟာနေရာယာဓုအတွက်နဲ့တော့နံယိုးထုတ်เสียအကြောင်းမရှိကောင်းကြီးအတွက်နဲ့တော့နံယိုးထုတ်เสียအကြောင်းဘိသိက်အတွက်နဲ့တော့နံယိုးထုတ်เสียအကြောင်းအိုးဆိုချင်အာနာသက်အတွက်တော့နံယိုးထုတ်เสียအကြောင်းအဲ့ဒါတွေအတွက်နံယိုးထုတ်เสียလူကုန်မလို့လားအရင်တည်းကရှိပြီးသားအခုတော့နံယိုးထုတ်ခံရပြီလားထုတ်ခံရပြီလားဒီဒီโอเคလားနာယိုးဆိုတော့ဘယ်နေရာမှာရှိလဲအာဒီကတော့ကျမပါသွားပြီဟုတ်လားဟမ်နော်နဘေးမှာရှိတော့ယိုးဖြစ်တော့ကြောင့်နာယိုးခေါ်သည်စိုက်ဘေးမှာရှိတယ်နော်ကဲဟုတ်ပြီအာရဏံယိုးထုတ်ပြီးတော့မှာတဲ့အယိုးစားအသားကိုဆစ်စတော့ပြီးတော့မှာလူမိမ့်မပြုတ်ပြင်းတယ်နော်မိမ့်မပုံမဆွဲတတ်တယ်လို့ဒီမှာဇပင်းလေးတစ်ချောင်းနဲ့ဂါဝင်လေးချို့လို့ဖွင့်ထားပေးတာအဲ့ဒါအေးဝနော်ကိုကကိုကြည့်ကြတာဆွဲလိုက်ဒီပုံတိုင်းရှောက်မဆွဲနဲ့နော်ကဲအဲ့တော့အာထဏံယိုးထုတ်ပြီးတော့မှယိုးစားအသားကိုဆစ်ဆက်ပြီးတော့မှဧဝဖြစ်လာတယ်ဟုတ်ပြီနော်အဲ့ဆိုနံယိုးထုတ်ရတာနေရာအတွက်မဟုတ်ဘူးအာနာအတွက်အုပ်ဆိုးခြင်းအာနာဇွတ်တက်လည်းမဟုတ်ကောင်းကြီးတက်လည်းမဟုတ်ဘိသိက်တက်လည်းမဟုတ်ဘူးဘု து တက်လည်းဘု து တက်လည်းအာရဏံယိုးထုတ်ခံရတာဧဝအတွက်မှမဟုတ်ရင်အာရဏံယိုးအထုတ်ခံရစရာအကြောင်းကိုမရှိတာကဲပြောကြည့်မနော်အာရဏံယိုးအထုတ်ခံရတာဧဝအတွက်ဧဝအတွက်မှမဟုတ်ရင်အာရဏံယိုးအထုတ်ခံရစရာအကြောင်းမရှိပြောကြည့်အောင်ဘယ်လိုဧဝမရှိတာတဲ့ဟုတ်စကားပြောနေတဲ့ပြည်အောင်ပြောလူကြီးတွေပဲအာနာနာယိုးနော်အာနာနာယိုးဘယ်နဲ့အာနာနာယိုးအာဒဏံယိုးဘယ်နဲ့အာနန္ဒယိုးတွေအာဒဏံယိုးအထုတ်ခံရတာဧဝအတွက်
อีว่าตัวมันไม่เข้าใจอาจารย์นายอยู่ทุกข์ใครอาศัยเจ้าไม่ใช่เพียวผู้ยี่ใครนับผู้เพียวผู้มาบ้าไม่ได้ไหมฮะกูไม่ได้นารีเลยเพียวหรือเพียวตีนาราจะรู้ไหมเพียวไม่ได้นารีจะรู้เพียวเสียที่จะเป็นเลสองเถอะแกเข้าบีจีเอาแล้วพญาก็เอวะกูอาดันนายุเนี่ยยุสาตาสิสะปีโรมาอาดันชิยากูบ่รู้ล่ะอาดันก็เอวะสีกูตั้วล่ะล่ะอัพพญาก็เอวะกูอาดันสีขอล่ะล่ะอาดันก็เอวะกูตั้วชาล่ะอัพก็ขอล่ะล่ะไล่ชาราลาขอลาราลาขอลากูอ่ะไล่ชาราลาพญาขอลาราลาอะสุอคูกูเบี้ยมาชี้ท่าได้ลูกริกาไล่ชาท่าราลาพญาขอลาไปละชอบเบียวฮะไอ้တော့เล่นๆไอ้แท้มาแท้ပြောมาป่ะเนาะจรยงจีตูริยาสุตองจิ้นกูอะยังကယူဆိုင်ကြကောင်းပါတယ်သို့တော့ဆူတောင်းခြင်းဆိုတာမှန်ကန်တဲ့နေရာမှာပဲသူ့နေရာမှာပဲသူတုံးချတယ်ဘောင်းမီဘလောက်ကောင်းကောင်းခေါင်းကဆွတ်လို့မရမဟုတ်လို့လားမဟုတ်လို့လားမဟုတ်ပါဘူးဘာလို့ကြည့်တာအကောင်းစားဘောင်းမီမလို့ခေါင်းကဆွတ်ပြီးရှောက်သွားတာရှိလားနှကန်းနေဒေါ်လာ2000တန်လို့နှဖိုးမှာဆိုးပြီးသွားတယ်လို့ရှိလားအဲ့တော့ဆူတောင်းခြင်းဆိုတာနေရာမှန်ရတယ်ပြောကြအောင်ဆူတောင်းခြင်းဆိုတာနေရာမှန်အဲ့တော့ကျွန်တော်တို့ကဆူတောင်းခြင်းကိုအရန်အားကိုပြီးတော့မဟုတ်တဲ့နေရာတွေမှာရှောက်တောင်းတက်လာဆုပ်မမှန်တောင်းတာကောင်းပါတယ်မှန်သောဆုကိုတောင်းဖို့လိုတယ်အာမင်အာမင်အဲ့တော့တချို့တွေကမတောင်းရမယ့်အရာတွေကိုတောင်းအဲ့တော့ तू ကဘုရားယုံတယ်ငါတောင်းရင်ပြီးမယ်ဆိုအဲ့ဒါတောင်းရမယ့်ကိစ္စမဟုတ်အဲ့တော့သူကစုမှန်မှန်တောင်းပေမဲ့သူတောင်းတဲ့စုကမားတယ်မားသောစုကိုမှန်မှန်တောင်းရီးစားမှန်မှန်ထားရမှာလားရီးစားထားမှန်ရမှာလားအိမ်တော်မှန်မှန်ကြရမှာလားအိမ်တော်ကြမှန်ရမှာလားဖြီးတာနားဝလဲလားတချို့ကရီးစားမရှိပဲလိုက်ဖြီးပြန်မေးမယ်အိမ်တော်မှန်မှန်ကြရမှာလားအိမ်တော်ကြမှန်ရမှာလားဘုရားကျောင်းမှန်တာကောင်းတယ်နော်ဘုရားနဲ့မှန်မှမင်္ဂလာရှိတာတချို့ကဖျားကြောင်းနဲ့ပုံမှန်သွားတယ်အရက်ဆိုင်နဲ့ပုံမှန်သွားတယ်မှားနေတာပဲသူကတချင်းလဲပုံမှန်ဆိုတယ်အတင်းလဲပုံမှန်ပြောဖဲလဲပုံမှန်ရိုက်ဟိုမှားနေတာသူအကုန်လုံးเนาะအဲ့တော့ဒီကနေ့ဖျားကြောင်းမှန်တာကောင်းတယ်ဖျားနဲ့မှန်ခြင်းမှာမင်္ဂလာရှိတာအဲ့တော့သင်စုမှန်မှန်တောင်းတာကောင်းပေမဲ့မှန်သောစုကမှတကူပါတာဟာလေလုယာအဲ့တော့တစ်ခါကျရင်ကျွန်တော်တို့ကစုတောင်းနေလို့ရှိရင်ဖျားကျေနပ်တယ်လို့ထင်တာဟိုသူများအတွက်တော့သင်ကသူမှန်မှန်တောင်းတဲ့သူဖြစ်တယ်ဖခင်အတွက်ကြတော့တင်းတောင်းတဲ့စုကမှားနေတော့ဖခင်ကိုမှန်မှန်ဒုက္ခပေးတဲ့သူဖြစ်တယ်เนาะအဲ့ဒါသိဖို့လိုတယ်ကဲအဲ့တော့ဒီနေ့ဒီနေရာလေးကျွန်တော်ပြောပြမယ်ဖခင်ကဧဝကိုခေါ်လာပြီးအာဒံလက်ကိုအပ်တာအာဒံကဧဝကိုသွားခေါ်တာမဟုတ်ဘူးเนาะအာဗြဟံစီစဉ်တဲ့အစီအစဉ်ထဲမှာအဖစီစဉ်တဲ့အစီအစဉ်ထဲမှာเนาะအေလျာဇာကနေပြီးတော့သူတို့သမီးရဘက်ခါကိုခေါ်လာပြီးတော့မှဣဇက်လက်ကိုအပ်တာဣဇက်ကသွားပြီးရဘက်ခါသွားခေါ်တော့မဟုတ်ဘူးအဲ့တော့ဒီနေ့ကျွန်တော်တို့ကဆူတောင်းခြင်းကိုမသိတဲ့အခါမှာမလုပ်တဲ့ဆိုရင်တချို့ဝင်ငါချက်တွေအယက်ခွန်အားရတယ်ကိုယ့်ရဲ့ခင်ပွန်းဟုတ်လားကိုယ့်ရဲ့အိမ်တော်ဘက်ကိုဆူတောင်းပါဟုတ်လားကျန်းစာမှာအဲ့ဒါမြည်ထားအဲ့တော့တချို့ကအယက်ပြောတယ်ဘာကြောင့်လဲကိုယ်ကြိုက်တာတောင်းလို့ရတယ်နော်အသားဖြူရမယ်ကိုယ်ကမဲတာဘူးစည်ရင်တဲ့အတိအကျနံပါတ်1အသားဖြူရမယ်နံပါတ်2ဝင်ငွေကောင်းရမယ်ကိုကဖြုံးမဲ့ဖြုံးတတ်တာမရှာတတ်ဘူးနော်ဖျားနဲ့မှန်ရမယ်ဘာကြောင့်လဲဆိုတော့ तू ကပောက်ကြရလို့ရခွလွတ်လို့ရအောင်ပြောချင်တာကိုလိုချင်တာတွေကြီးပဲစမ်းစာမှာမင်းလိုချင်တာပြီးမယ်လို့တခွမှပြေးထားဘူးအထောက်မှပြီးမယ်လို့ပြောတာမလိုအောင်ထောက်မှသွားချမှသွားစမ်းမနော်ပြောချင်တာလေအဲ့တော့ကိုရဲ့ကျင်ပေါ်ကိုရဲ့အိမ်တော်ဘက်ကိုရဲ့ခင်ပွန်းကိုရဲ့ဇနီးကိုကိုဆုတောင်းပြီးရှာတာတက်တင့်ဖျားအနာမှာနေခြင်းအဖြစ်ဖျားကတင့်ကိုတင့်နဲ့တော်လျော်သောအထောက်မှကိုအ
အသင့်တည်းဆုံးရှာလာပေးဖို့ဘုရားလိုလို့ရှိတယ်။တေလိုခြင်းတဲ့အရာဟာတင့်အတွက်အကောင်းဆုံးဖြစ်ခြင်းမှာဖြစ်မယ်။ဘုရားပေးခြင်းတဲ့အရာကတင့်အတွက်အကောင်းဆုံးဖြစ်တယ်။အာမင်။နော်။ကျွန်တော်အပွင့်လေးဆုံးပြောတာကျွန်တော်လည်းအရင်တော့အဲ့လိုအရင်ဆုတောင်းခြင်းလား။ကိုလိုခြင်းတဲ့ဟာလေဟောတယောက်ထဲတော့မကအများကြီးပဲသိနိုင်လို့ရှိရင်လိုချင်တာလေးပဲလိုချိုးလိုချင်တာပြောတာပါနော်အဲ့လိုပဲဖေရလည်းတယောက်ပဲပြီးတယ်ဒါပေမဲ့ကျွန်တော်ရတော့ဇနီးတယ်ဒီကျွန်တော်ဆုတောင်းထားတာမဟုတ်ကျွန်တော်လိုက်ရှာတာလည်းမဟုတ်အရှင်းဆုံးပြောရင်ဒီဇနီးတယ်ဒီကျွန်တော်တို့တင်တန်းမှာလာပြီးတော့မှနှုတ်ကပတ်တော်လန်နာထောင်းတယ်တို့ကလာပြီးတော့မှဖះချောင်းလာတယ်အဲ့လိုနဲ့တွေ့ရင်နဲ့မှသူနဲ့ခင်ပင်သွားတယ်စကားပြောတယ်အကြအဲ့လိုပြောရင်နဲ့မှသူနဲ့ကျွန်တော်နဲ့ချစ်သူဖြစ်တဲ့အိမ်အောင်ကြတယ်အရှင်းဆုံးပြောရင်ကျွန်တော်အန်လဲအန်អော်တယ်ကျွန်တော်ဆူတောင်းမဲ့အချက်လက်တွေထက်ပိုရင်မြတ်တဲ့ပိုရင်မင်္ဂလာရှိတဲ့အချက်လက်တွေသူ့မှာပါတယ်ကျွန်တော်သာဆူတောင်းမယ်ဆိုရင်အဲ့အချက်လက်တွေကြံခဲ့ပါအရှင်းဆုံးပြောရင်လေနော်ဒါအပွင့်လေးဆုံးပြောတာကဲအဲ့တော့ကျွန်တော်တို့ကဆူတောင်းတာကိုလိုချင်တာတွေတကယ်တော့ဖခင်ကတင့်နဲ့တော်လျော်တော့အထောက်အမကိုပေးချင်တာအဲ့တော့ကျမ်းစာမှာအဖနာမှာနေရယ်အဖစီစဉ်ပေးတဲ့အရာနဲ့အဖနာမှာမနေလို့ဖြစ်တဲ့အရာရှိတယ်အဲ့ဒါယာကုပ်ยาโกกอภานามามณีเป้ถั่วต้อได้คามา तू โลจินเนี่ยไอ้หนองบักกู तू อ่ะตาชาอยู่อ่ะประมาณนี้จ้ะคนอ่ะ14นี่12นี่ประมาณนี้ดิโหจ้างษาเดิมมายางกุมมาตรงอ่ะ14นี่ป่ะดีจังมาประมาณนี้เปียงกว่าจนโหตะเนี่ยจนดีหน้ามาโหอ่ะดิฎับปုံนี่ย้ายไป Facebook พอตินน่ะป่ะเนาะนอเอติมอนอเอติมอเลยเดิมมาเลยโหอ่ะสรอกเลยအတော့အစ်တင်မောကိုဖေရကအထီးမတစုံစီထည့်တာကို့ကြမှာအထီးတကောင်လေးလေးတဲ့မှာအဲအဲ့ဒါလေးပုံတင်တော့ကနေဒါကမိတ်ဆွေတယောက်ကဆရာ US ရောက်နေတာလားတဲ့ကျွန်မလာခဲ့မေးတယ်ဆိုတော့ तू ကထင်နေတာ US ကနော်အစ်တင်မောထင်တာဒီဟာက US ကနော်အေးမဟုတ်ဘူးလို့တာချီလေးကနော်အေးဆိုနော်ကဲအဲ့တော့ယာကုပ်ကအဖနာမှာမနေဘူးထွက်သွားတယ်မလားထွက်ပြေးသွားတယ်အဲ့တော့ तू လိုချင်တဲ့အရာကို तू ရှာယူလားရလားအဲ့အတွက်သူဘလောက်အဖို့ခပေးရပထမ9နှစ်ဟုတ်တယ်နော်9နှစ်နောက်နှစ်ကြည့်လိုက်တော့သူလိုချင်တာဟုတ်လားမဟုတ်ဘူးသူဦးလေးသူဂျင်းထဲတာသူတို့ဒီအီလောကကြီးဂျင်းဖြစ်ကြကြီးနော်9နှစ်တောင်ကြုံခဲ့ကိုလိုချင်တာကိုကိုယ့်ဘာကိုဘာလို့ရလဲအိဆက်ကသူ့အတွက်တင့်လျော်တော့သူတို့ဒီမျိုးကိုရှာယူရလားအဖကရှာပေးလားဘာဖြစ်လို့အဖရှာပေးလဲအဖနာမနေတော့ကြောင့်ဖြစ်တယ်အဖနဲ့ဝေးရကိုထွက်တော်သောသူတိုင်းကရှာယူရရှာစားအဖနာမှာနေရင်အဖကရှာပြီးတယ်လှုပ်ပြီးတယ်ဆိုတော့ဒီသင်္ကန်းစာရဲ့တစ်ဖက်မှာကျွန်တော်တို့အီဒင်ဥယျာဉ်ထဲမှာဆိုရှင်အာဒံတို့အီဝါတို့ကစားစရာဘာမှရှာစရာမလိုရှိလားရှိတယ်ရှိတယ်เนาะအဲ့ဒါကြောင့်အထဲမှာခံစားနေရတာပြောကြည့်အောင်ခံစားနေရဘာကြောင့်လဲဖျားပြင်ဆင်ထားတာအဲ့ကြောင့်သချင်းဆိုရပါလေခံစားရစုကျေခံစားနေရအပြင်းလဲရရနှစ်ဖူးအကျွေးချိန်မကြတဲ့အထိလှုပ်ရှားတယ်တချင်းပြောင်းသွားတယ်လှုပ်ရှားရဆူကြီးဟုတ်ကဲ့တချို့ကချွေးတယ်တပြိုင်ပြိုင်နဲ့ရက်တွေခတ်ပြီးခန်းစားရလုံနေတဲ့သူကရှိသေးတယ်အဲ့တော့အဖကရှာပေးတယ်အဖနားမှာနေရအဲ့တော့မိမရဖို့အတွက်နဲ့အဖနားမှာနေတာမဟုတ်ဘူးဒါပေမဲ့အဖနားမှာနေအိမ်တော်ကြတယ်ဟာလေလုယအဲ့တော့ကျွန်မအဖနားမှာမနေတာတဲ့အပြူကြီးဖြစ်ချင်လို့တချို့ကအဲ့တော့အဖနာမှာအဖကိုချစ်တော့ကြောင့်နေတဲ့သူကအမွေလိုချင်လို့နေတာမဟုတ်ဒါပေမဲ့အမွေရတယ်အမွေနောက်လိုက်ရအမွေရှုံးအဖနာမှာနေရအမွေရအိမ်အောင်နောက်လိုက်ရအဲ့ဒီအရာမှာဆုံးရှုံးမှုခံစားရအဖနာမှာနေရစစ်မှန်တဲ့အိမ်အောင်ကိုရတယ်ဟာလေလုယအဲ့တော့အဖနဲ့ဝေးတဲ့သူမှန်သမျှကြီးစုတော်ရဲ့ပြင်ပပင်ပန်းကြီးစွာရှာစားလှုပ်စားလှုပ်စားအဲ့တော့ဒီကနေ့ကြည့်အောင်ကျွန်တော်အဲ့ဒါလေးကိုဒါကြုံလို့ထည့်ပြောတာအခုဒီမှာတချို့တွေဆူတောင်းနေတဲ့သူတွေရှီကောင်းရှိမှာဆိုးလို့ပြောပြရစီတနာနဲ့ဟိုမားမယ်အဲ့ဒါကိုပြောပြတာအရေးဆုံးမားမယ်ညီလေးမားမယ်နော်အဖနာမာနေပြောကြအောင်အဖနာမာနေကိုဘေးကိုကြည့်ကြည့်ပြီးအဖနာမာနေအစ်စီပဲပြောကြအောင်ဟိုလေအိမ်တော်တွေကမပြောနဲ့လို့လေနောက်တစ်ယောက်ထပ်မရဘူးလေဟိုလူမျိုးအပြူတွေပဲပြောခိုင်းဘယ်နဲ့အိမ်တော်တွေကအဖနာမာနေတယ်မသိဘဲနောက်တစ်ယောက်ထပ်ကဲโอเคကြည့်အောင်ကဲအဲ့တော့အဖကအေးဝကိုခေါ်လာအဲ့ကြောင့်ကျွန်တော်ခရစ်ယာန်မင်္ဂလာဆောင်နေဒီနေ့အထိကြည့်ပါသရိုးသားကသရိုးသမီးကိုသွားခေါ်တယ်ဆိုတာမရှိဘူးသရိုးသားအေးစိအရှိမရက်ခတ်ရက်တော့မခတ်ပါဘူးအရှိမအေးစိနေတာ
အဖကခေါ်လာတာပြောကြည့်အောင်အဖကခေါ်လာအဲ့လိုပြောလို့ဟိုယောက်ျားလေးကရှာကြအဲ့ဒါကိုပြောတာမဟုတ်တော့မိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်တင့်အတွက်အဖကပဲစီစဉ်ပေးတယ်အဖကပဲခေါ်လာတယ်တင်တာလေအဖနားမှာနေဖို့လိုတယ်ဟာလေလုယာเนาะအဲ့ဒါကိုသိဖို့လိုတယ်เนาะကဲအဲ့တော့ကြည့်အခုဧဝကိုဖခင်ကခေါ်လာပြီးတော့မှအာဒံလက်ကိုအပ်လိုက်ဟုတ်ပြီနော်ဧဝကိုဘုရားခေါ်လာလားဘသူလက်ကိုအပ်လိုက်တာကဲကိုယ့်ရဲ့အရေးကြီးတန်ဖိုးကြီးတဲ့ပစ္စည်းလူတိရစ္ဆာန်ဟလာအရာတွေကိုကိစ္စတစ်ခုခုကြောင့်အပြင်သွားတာပဲဖြစ်ဖြစ်ကိစ္စတစ်ခုကြောင့်သူများအပ်ဘူးလားအိမ်မှာပဲဖြစ်ဖြစ်ပေါ့အပ်ဘူးလားကိုယ်ပြင်သွားမယ်ခီးသွားမယ်ပျော်ပဲစားသွားမယ်ဟလာကိုယ်အိမ်သွားအပ်ခဲ့တာမျိုးဒါမှမဟုတ်ကိုယ်ကားကိုအပ်ခဲ့တာမျိုးကိုယ်ပစ္စည်းအပ်ခဲ့တာမျိုးလုပ်ငန်းအပ်ခဲ့တာမျိုးဒါမှကိုသားသမီးကိုကြည်ပေးပါဦးဆိုအပ်ဘူးလားဘလို့လူမျိုးအပ်လဲဟမ်စိတ်ချတဲ့သူအပ်တယ်ဟုတ်တယ်စိတ်ချရတဲ့သူအပ်တယ်စိတ်ချရတယ်ဆိုတာဘလို့လူကိုပြောတာလဲစိတ်ချရတယ်ဆိုတာအတိတ်ပဲပါလဲကိုအပ်ထားသောအရာကိုသူကပါလဲထိမ့်သိမ့်ဆောက်ရှောက်ထိမ့်သိမ့်ဆောက်ရှောက်နိုင်တယ်ထိန်သိမ်းဆောက်ရှောက်ပေးခြင်းနဲ့ဆန္ဒလည်းရှိတယ်။အိမ်မှာကျွန်တော်အိမ်မှာကျွန်တော်သားနှစ်ယောက်ရှိတယ်။အကြီးလေးက7နှစ်အငယ်လေးက9နှစ်။မိဘကိုအယံကူလို့ပေးခြင်းတယ်။ထမင်းစားတော့မယ်ဟေးဆိုလို့ရှိရင်ကဲသားတို့ရေထမင်းစားတော့မယ်အမိုးထမင်းပြင်မယ်ဆိုလို့ရှိရင်လေထမင်းပကံနေသူကအယံယူပေးခြင်းတာ။ဟာပပသားယူမယ်သားယူမယ်မလုံးနဲ့အေးစင်းထိုင်နေပါဆိုတယ်မရဘူး။အဲဆိုတော့အကြီးကောင်တို့ရေအငယ်ကောင်ကလေသူပါပြေးတာထက်နဲ့လည်းလုံမယ်ဝုန်းထိုင်ကွဲပေါက်ကိုအဲ့ဒါပြီးရောတခါမှသူတို့လှုပ်ပြီးဟေးဆိုချင်အိုက်ထမစ်ဘွဲကောင်းကောင်းမစားတော့လှုပ်ပေးခြင်းနဲ့ဆန္ဒရှိလားရှိတယ်ရှိတယ်စေတနာစိတ်အပြည့်ရှိတယ်ဒါပေမဲ့မလှုပ်တော့တချို့ကကျတော့လှုပ်နိုင်တဲ့အစွမ်းအပြည့်ရှိတယ်ဒါပေမဲ့စေတနာမရှိတချို့အသိန်းတော်မှာကျွန်တော်စီမှာကြုံဘူးပါတယ်နေရာနတ်မှာအသိန်းတော်မှာတချို့ prison worship ဦးဆောင်တယ်တယောက်ကဂီတာတီးတယောက်ကကီးဘုတ်တီးတယောက်က PhD တယောက်ကတချင်းဆိုတယောက်တကီးစီပဲတာတိလားဆိုတဲ့သူက A တီးတဲ့သူက B ကီးဘုတ်သမားက C ဟဲ့အဲ့လိုမျိုးပေါ့နော်တယောက်တကီးစီလုံးဝကိုမတည့်ဘူးအဲ့တော့အနောက်မှာတချို့ကထိုင်ကြည့်ဘာတွေလဲကွာနော်တကယ်တော့ဆိုတယ်ဆိုတာဒီလိုဆိုရမှာ notes ကဒီလိုသွားမှာ base မှာဒီလိုလောက်မှာအော်ခမရတီးတက်လားတီးတက်လို့ဆိုတဲ့သွားဆိုပါဆိုချင်ပါဘူးလေလုတ်တက်လားလုတ်ပေးခြင်းနဲ့စေနာရှိလားမရှိဘူးစေနာရှိတဲ့သူကြလားကီးရမမှန်မြောက်တော်သေးတယ်ဒီမှာမရှိလို့เนาะတော်သေးတယ်တချို့အရင်အစင်နာရှိတာ A နဲ့ D လဲသူက O နဲ့ပဲဆိုတယ် D နဲ့ D လဲ O နဲ့ပဲဆိုတယ်ဒါအဲ့လိုပဲအဲ့တော့အမဲ့သူဆိုတာစိတ်ချရတဲ့သူဖြစ်ဖို့လဲစိတ်ချရတဲ့ဆိုတာဘာလဲဆိုရင်အဲ့ဒီသူဟာကိုယ့်ကိုအပ်ထားသောအရာပေါ်မှာစောက်ရှောက်ခြင်းနဲ့စေတနာစိတ်ရှိရတဲ့သူဖြစ်ဖို့လိုသလိုစောက်ရှောက်ပေးနိုင်တဲ့အရွယ်ဖြစ်ဖို့လဲလိုအပ်တယ်အဲ့နောက်ခုပြည့်စုံဖို့လိုတယ်အဲ့တော့ဖခင်ကအေးဝကိုဘယ်သူလက်ကိုအပ်လဲဘာလို့အပ်လဲဘာလို့အပ်လဲဘာလို့စိတ်ချတေချာနားတော်နော်အာဒံဒီအေးဝကိုဘလို့အခြေအနေမှာပဲဖြစ်ဖြစ်အလင်းမစွန့်အလင်းပြည့်မထားဘူးဆိုတော့ဖခင်သည်ကဲပြန်မေးမယ်နော်တန်ပြောမယ်အာဒံဟာအေးဝဖခင်ကအေးဝကိုခေါ်လာပြီးဘယ်သူလက်ကိုအပ်ဘာလို့အပ်အခုလေးပဲပြောတယ်ဘာလို့အပ်တာလဲစိတ်ချလို့အပ်တာလေအာရံကဘဖရားကအေးဝကိုခေါ်လာပြီးသူလက်အပ်ဘာလို့အပ်စိတ်ချလို့ဩအဲ့ဒါပဲပြောတယ်နော်ဘုရားသခင်ဒီအာရံကိုအေးဝကိုခေါ်လာပြီးဘာလို့အပ်တယ်ဘာလို့အပ်လဲဆိုရင်စိတ်ချလို့အပ်တယ်တဲ့ပြောနားမလဲဘူးအကြိုက်ပြောနေရတယ်ဘာလို့အပ်လဲဘာကိုစိတ်ချလဲဆိုရင်အာဒံကအေးဝကိုဘလို့အခြေအနေမှာပဲဖြစ်ဖြစ်အလင်းမစွန့်အလင်းပြည့်ဝမထားဘူးဆိုတာဖရားသိတယ်အာဒံဟာအေးဝကိုဘလောက်ချစ်တယ်လဲဆိုတာအေးဝအောင်မြင်လပတန့်ရှင်းနေတဲ့အချိန်မှာမသိဘူးအေးဝကြာစစ်တော့တော့မှပဲသိတယ်တင်းမိတ်ဆွေတင်းကိုဘလောက်ချစ်တယ်လဲဆိုတာလေတင်းအစဉ်ပြေနေတဲ့အချိန်မှာမသိဘူးတင်းဒုက္ခရောက်မှသိဖယားကလူကိုဘလောက်ချစ်တယ်လဲဆိုတာလေလူတန့်ရှင်းဖြောက်မှတ်နေတဲ့အချိန်မှာမသိရဘူးလူကြဆင်းမှပဲသိတယ်အာမင်အာမင်
တဘောပေါက်သလားမသိဘူးဟုတ်ပါတယ်ကျွန်တော်လှလို့ကြည့်နေမျက်နှာကြည့်မိနေနဲ့ရှော့လို့ရပြီကဲအဲ့တော့ကျွန်တော်နည်းနည်းလေးပြန်ပြောပြီနော်အာဒံနံယုထုတ်ခံလိုက်ရလားအထုတ်ခံအာရဏံယုအထုတ်ခံရတယ်အထုတ်မခံခင်တည်းကနေရာရှိပြီးသားအာနာရှိပြီးသားစီးစိန်ကောင်းကြီးဘိတ်သိက်ရှိပြီးသားဖြစ်လို့အာရဏံယုအထုတ်ခံရခြင်းသည်နေရာအာနာစီးစိန်ကောင်းကြီးဘိတ်သိက်အတွက်ဘာမှကိုမဆိုင်ဘူးတေးကြတဲ့အာရဏံယုအထုတ်ခံရတာအေးဝအတွက်ဖြစ်တယ်အေးဝအတွက်မှမဟုတ်ရင်အာရဏံယုအထုတ်ခံရတဲ့အကြောင်းမရှိကဲအဲ့ဆိုရှင်ရဲ့ကျမ်းစာဖတ်တော့မှာထွန်းမြောက်ရ25ထွန်းမြောက်ရ25ငယ်7နှစ်ကနေပြီးတော့မှ15အထိဖတ်ထွန်းမြောက်ရ25ငယ်7နှစ်ကနေ15แกยาบีแกไลท์สู่โทรโบโกแลโทรโบโกแลติดตาชวยกวินเนกติดตาชวยกวินเนกมนุษย์มนุษย์อสินชื่อเสียมีอสินชื่อเสียมีแกไอ้ดอกไอ้ห่าเลียวเมียนอองจี้อ่ะเนาะแกบริญญ์ติดตาบုံนี้ซ้วยมั้ยตูตูไม่ตูตูบริญญ์ติดตาเว้ยเนาแกไอ้တော့ဘရင်ရင်တစ်တာရွှေစင်နဲ့လုတ်ရွှေစင်ပြောကြည့်အောင်ရွှေစင်ရဲ့အတိပဲပါလဲဟမ်ရွှေစင်ဆိုတာပါလဲရွှေစင်ဆိုတာရွှေတဲ့အော်ရွှေစင်ပါလဲရွှေစင်ဆိုတာဟမ်ရွှေစင်ဆိုတာရွှေကြီးပဲတနည်းအားဖြင့်အယောနောကင်းတာပြောကြည့်အောင်အယောနောကင်းပြောကြည့်အောင်ဟိုရောရောဒီရောရောမဟုတ်တိကြပြောတိကြပြောဘေးကြည့်ပြောဟိုရောရောဒီရောရောမဟုတ်ဘူးခက်ကင်းကင်းပဲနေသဘောပေါက်လားမယုံတော့ဗာလဲရွှေစင်ပြောကြည့်အောင်ဘရင်ဂျင်တစ်တာရွှေစင်နဲ့လှုပ်မျက်မှောက်တော်ဆိုတာခက်ကင်းကင်းပဲတန့်ရှင်းတယ်ဟာလေလုယာကဲအဲ့တော့ဘရင်ဂျင်တစ်တာကြီးကရွှေစင်ဖြစ်တဲ့အတွက်သူ့တံပိုးနဲ့သူရှိပြီးသားတံပိုးပြည့်စုံပြီးသားအတရေရှိပြီးသားဘာမှထပ်ဖြည့်ကြအောင်မလို့အပ်ဘူးပြင်ရင်တက်တာအဲ့ဒါကိုပဲဘာလို့လဲဆိုတော့အာကရှသားတပိုးကိုတဲ့ရွှေနှင့်မွန်းပန်ပြီးမှတက်တာနှစ်ဘေးတစ်ဖက်တစ်ချက်ရွှေကွင်းထဲကိုတူထားမယ်ရွှေကွင်းလေးကွင်းကိုလှုပ်ပါတစ်ဖက်ကိုနှစ်ကွင်းဖောက်ပြီးဆွဲခိုင်းလိုက်တယ်ဟိုဘက်ဒီဘက်ကဲရွှေကွင်းဟုတ်လားပြီးတော့မှတပိုးရွှေနှင့်မွန်းပန်ပြီးတော့မှအဲ့ဒီရွှေကွင်းထဲမှာရှူထားလိုက်ပါတဲ့ကျန်းစာအဲ့လိုရေးတယ်ဖះပြောကဲဒီတဘိုးတွေမရှိခင်ကတည်းကဒီရွှေကွင်းလေးကွင်းမရှိခင်ကတည်းကဗြင်ရင်တစ်တာကတံပိုးရှိသလားမရှိဘူးလားရှိပါတယ်တံပိုးရှိပြီလားရွှေကွင်းလေးကွင်းလာမတိုက်ရင်လည်းပဲတံပိုးရှိလားရှိပါတဘိုးလာမတိုက်ရင်လည်းတံပိုးရှိလားရှိပါရှိပြီလားရွှေစင်တံပိုးရှိပြီလားသူ့အထရေနဲ့သူရှိပြီလားသူတံပိုးရှိဖို့အတွက်ရွှေကွင်းလာတက်ဆရာမလိုပါဘူးတဘိုးလာတက်ဆရာလည်းမလိုအပ်ပါဘူးဒါပေမဲ့တဲ့ရွှေလေးကွင်းကိုတွန်းပြီးတော့မှတစ်ဖက်တစ်ချက်မှတတ်လိုက်ပါတက်တယ်ဆိုတော့ကော်နဲ့ကတ်လို့မရဘူးဘရင်ရင်တက်တာနှစ်ဘေးဖောက်ပြီးဆွဲပြစ်တာရွှေကွင်းလေးကွင်းကိုလေတစ်ဖက်နှစ်ကွင်းစီဘရင်ရင်တက်တာနှစ်ဘေးကိုဘာလုပ်လိုက်လဲဖောက်ပြီးဆွဲပြလိုက်တာပြောကြအောင်ဘာလုပ်ဖို့လဲတဘိုးတက်ဖို့ပြောကြအောင်သူ့အတွက်သူနေအကောင်းပဲတဘိုးတက်ဖို့အတွက်နဲ့ဘရင်ရင်တက်တာနှစ်ဘေးအဖောက်ခံလိုက်ရပါလေရောအဲ့ဆိုလို့ရှိရင်ဘရင်ရင်တက်တာနှစ်ဘေးအဖောက်ခံရတာဘာတက်ဖို့လဲတဘိုးတက်ဖို့အတွက်မှမဟုတ်ရင်ဗြင်ရင်တက်တာနဘေးအဖောက်ခံရစရာကြောင့်ရှိဘူးကဲအဲ့ဆိုပြန်ကြည့်မယ်အာထံနံယုအထုတ်မခံရခင်ကလေးကကောင်းကြီးစီးစိန်ဘိတ်သိက်အာနာအစွမ်းရှိပြီသားရှိပြီအခုအာဒနံယုအထုတ်ခံလိုက်ရတယ်ကောင်းကြီးစီးစိန်ဘိတ်သိက်တော့မဟုတ်ဘူးမိတ်ဆွေအေးဝအတွက်ဖြစ်တယ်
ပရိညင်တစ်တာဟာတဘိုးမတက်ခင်ရွှေလေးခွေမတော်တက်မတက်ခင်ကလေးကသူတန်ဖိုးနဲ့သူရှိပြီးသားအခုပရိညင်တစ်တာနဘေးဖောက်ရွှေလေးခွေသွန်တက်ပြီးတော့မှလှုပ်လိုက်ရတဲ့အကြောင်းရင်းကတဘိုးတက်ဖို့ဖြစ်တယ်တဘိုးတော့မှမဟုတ်ရင်တစ်တာနဘေးဖောက်ခံရတာအကြောင်းအေးဝါတော့မှမဟုတ်ရင်အာဒဏ်ရုပ်ထုတ်ခံရတာအကြောင်းတင်လက်ကျွန်ုပ်တော့မှမဟုတ်ရင်ခရစ်တော်နဘေးလှန်တဲ့အထိုးခံစရာအကြောင်းကိုမရှိတာဟာလေလုယာကဲအဲ့တော့ပြောကြည့်မယ်နော်အာရဏယုအထုတ်ခံရတာအေးဝါအတွက်ပရိညင်တစ်တာနဘေးအဖောက်ခံရတာတဘိုးအတွက်ခရစ်တော်နဘေးအဖောက်ခံရတာကျွန်ုပ်အတွက်ပြောကြည့်အောင်ပေးချနာတော့အာရဏယုအထုတ်ခံရတာအီဝါအတွက်ရိညေတစ်တာနဘေးအဖောက်ခံရတာတဘိုးအတွက်ခရစ်တော်နဘေးအဖောက်ခံရတာတင့်အတွက်ဆိုပြီးဘေးကိုပြောမယ်နော်တင့်အတွက်ကျွန်တော်တို့အတွက်ဆိုတာဒီကျွန်တော်တို့ကလေစကားပြောရင်ကိုလိုချင်တဲ့ဟာသာကျွန်ုပ်အတွက်လို့ပြောတာသိလားကိုမဖြစ်ချင်တဲ့ဟာဆိုချင်ငါတယောက်တည်းမဟုတ်ပါဘူးအားလုံးလည်းပါတယ်ကျွန်တော်တို့အယံချစ်ကြတယ်လीနော်အပြစ်သားဆိုလို့ရှိရင်ကျွန်တော်တို့ကအပြစ်သားကျွန်ုပ်ကအပြစ်သားပါတခါမှမပြောဘူးကျွန်တော်ကအပြစ်သားပါအဲအဲ့လိုမသိလို့တာနော်ကဲအဲ့တော့ပြောမယ်နော်ဒီမှာကြည့်အာဒံနယိုးထုတ်ခံရတာအေဝါအတွက်ပရိညေတ္တနဘေးအဖောက်ခံရတာတဘိုးအတွက်ခရစ်တော်နဘေးအဖောက်ခံရတာတင့်အတွက်အဲ့လိုပြောမယ်ကဲပြောအောင်1 2 3အာဒံနယိုးအဖောက်ခံရတာမဟုတ်ဘူးအထုတ်ခံရတာဟိုဖောက်တာတွေထုတ်တာတွေမရှုပ်နဲ့လေကဲပြန်ပြော1 2 3ခရစ်တော်နဘေးအထိုးခံရတာမဟုတ်ဘူးအဖောက်ခံရတာသူလှန်နေဆိုရင်အထိုးခံရတာထိုးဖောက်ပလိုက်တာเนาะသူတို့သမီးသချင်းကြားဘူးလားကျွန်တော်ယူရလေအေးဝါရဲ့အထွန်းတဲ့အာရဏယောဇာတိဟုတ်ထုံလို့ပေးခဲ့ဆိုတာလေနော်ဒီလိုမကြားဘူးတော့မပြောတော့ဘူးပြန်ကဲโอเคโอเคဟုတ်ပြီကဲနည်းနည်းလေး train ကြည့်အောင်ကဲဒီဘက်ချမ်းပြောမယ်နော်အာရဏံယိုပြောကြည့်အောင်အာရဏံယိုဟောတာကအာရဏံယိုပဲခရစ်တော်ရဲ့ဘုရားကဘာလဲဒါဒီဆက်မပြောကြည့်အောင်ကဲအဆွေရှင်ကဲနားရပါနော်အာရဏယုထုတ်ခံရတာအေးဝါအတွက်မှမဟုတ်ရင်အာရဏယုထုတ်ခံရစရာအကြောင်းမရှိနော်ဗြိဉ္ဇတ္တနဘေးဖောက်ခံရတာတဘိုးအတွက်မှမဟုတ်ရင်ဗြိဉ္ဇတ္တနဘေးဖောက်ခံရစရာအကြောင်းမရှိယေရှုခရစ်တော်နဘေးအဖောက်ခံရတာကျွန်ုပ်အတွက်မှမဟုတ်ရင်ယေရှုခရစ်တော်နဘေးအဖောက်ခံရစရာအကြောင်းမရှိဟာလေလုယာအာမင်ပြောရအောင်အာရာအေးဟိုလေပရိညင်တစ်တာနဘေးအဖောက်ခံရတာပရိညင်တစ်တာအဖောက်ခံရတာမဟုတ်ဘူးဘယ်နဲ့ပရိညင်တစ်တာအဖောက်ခံရတာတို့မသိရင်တာချီလက်ကပဲဖောက်ထွေးတဲ့သူများတယ်လို့နဘေးအဖောက်ခံရတာနဘေးလीเนาะနဘေးတော်လीเนาะနဘေးအဲ့တော့ကျန်းစာမှာဒီမှာသုံးတဲ့နဘေးကိုသုံးတဲ့ meaning เนาะဒီမှာသုံးတဲ့နဘေးကိုသုံးတဲ့ meaning နဲ့ခရစ်တော်ရဲ့နဘေးကိုသုံးတဲ့ meaning ကတထက်သေးပဲဖြစ်တယ်เนาะအဲ့ဒီအရာကိုသူပေါ်ပြကျင်တာဖြစ်တယ်ကဲအဲ့ထဲမှာမှနည်းနည်းလေးပြောပြကျင်တာရှိတယ်အဲ့ထဲကနေပြီးတော့ဟလာအကြောင်းအရာလေးတခုကဲလိုက်ဆိုထိုးတဘိုးကိုလဲတစ်တာရွှေဂွင်းတွေကမနှုတ်အစင်ရှိစေရမည်ကဲအဲ့ဆိုချင်းအဲ့ဒီတဘိုးကိုတဲ့ဒီထဲမှာရှို့ထားမှာဆိုအဲ့တဘိုးကနှုတ်လို့ရလားမရဘူးရတယ်နှုတ်လို့ရတယ်မနှုတ်ရဘူး
တို့လို့ရလားရပါပဲဒါပေမဲ့မနှုတ်ရဘူးကဲကောင်းမကောတီကျွတ်အတီစားလို့ရလားရပါပဲဒါပေမဲ့အေးအဲ့ဒါကိုပြောချင်တာမစားစားလို့မရဘူးမဟုတ်ဘူးစားလို့မရဘူးအစိတ်မဟုတ်ဘူးဒါအရက်တောက်လို့ရလားရပါပဲဒါပေမဲ့တောက်ရပါဒါပေမဲ့တောက်နေတာပါပဲနော်ပြောချင်တာအဲ့ဒါကိုပြောတာဟိုတော့ခတ်ထားတာမဟုတ်ဘူးကဲအဲ့ဆိုလို့ရှိရင်ဒီတဖိုးကရှို့ထားလိုက်ပါထုတ်လို့ရလားရပါတယ်ဒါပေမဲ့မထုတ်ရဘူးလင်မယားကွဲလို့ရလားရပါတယ်ဒါပေမဲ့ကွဲရအောင်ပြောချင်တာအဲ့ကြောင့်ထိုးတဖိုးကိုလည်းတစ်တာရွှေဂွင်းထဲကမနှုတ်အစင်ရှိစေရလှုပ်လို့မရလို့မလှုပ်တာဖရာသားမဟုတ်ဘူးလှုပ်လို့ရတယ်ဖရာသားမဟုတ်လို့မလှုပ်တာဟာလေလုယာဖရားရဲ့အသက်နဲ့ရှင်လို့မလုပ်တာကျွန်တော်အရင်တော့ကဒီဇိုင်းပဲသွားတက်အရင်တော့ကျွန်တော်ကအယက်သမားပါနော်ရုပ်ကိုကြည့်ရင်တည်တယ်လို့မပြောနဲ့တော့ယောဂကုမင်းသားယုတ်အယက်သမားဆိုတာအယက်တောက်ယုံနဲ့အယက်သမားလို့ခေါ်လို့မရအယက်တစ်ခွက်လောက်တောက်ပြီးအယက်သမားဂုံပေးစရာအကြောင်းကိုမရှိနော်ယက်သမားဖြစ်ချင်ရင်အရန်ကြိုးစားစရာမလိုတနေ့တစ်ခွက်မှန်မှန်တောက်တနေ့ကျရင်ယက်သမားဖြစ်ကိုဖြစ်တယ်အရန်ကြိုးစားစရာမလိုသွားလေနော်ကျွန်တော်အရင်ယက်သမားနော်ဆိုယက်သမားဆိုတာအရက်ဆိုင်ထဲမှာအမြဲတမ်းရှိတဲ့သူကိုပြောတာမဟုတ်ဘူးအရက်ကသူ့အထဲမှာအမြဲတမ်းရှိတယ်အေးအဲ့ဒါအရက်သမားအရက်မရှိရင်မနေနိုင်ဘူးသူကအဲ့အဲ့ဒါအဲ့တော့အဲ့ဒါကနေကျွန်တော်သင်တန်းတက်တက်နော်တပည့်တော်အဖြစ်သင်တန်းပေါ့နော်ယက်သမားတယောက်ရောက်သွားတာပေါ့နော်အဲ့ဒီပေါ့တပတ်လောက်နေတော့ကျွန်တော်အရက်မတော့တော့ကျွန်တော်မတော့တော့ကျွန်တော်တက်တီခန္ဓာကျွန်တော်အားရပါရဟာညကိုတက်တည်ခါဆိုကျွန်တော်အားရပါမိုက်ဒီပါလေးကင်ဟာလေလုယာပရိစ်တော့ကျွန်တော်အရက်ပြတ်ပြီအားလုံးလက်ခုပ်တွေတီးတာပျက်တာပေါ့ဒီဇိုင်းပဲမှာအရက်မှမရောက်ဘူးအရက်မတောက်တော့တာမဟုတ်တောက်ချင်လေအရက်ကမရှိမရှိတဲ့အရက်ဘယ်လိုတောက်ပါလဲအဲ့တော့တက်တည်ခံရတယ်ဗားတယ်လေအရက်ပြတ်အရက်ပြတ်ထောက်တော့မချောက်လက်ထိတ်ဆိုင်မှာတခါတည်းဝင်တော့လှုပ်လို့မရလို့မလှုပ်တာဖရသားမဟုတ်ဘူးတကယ်ပြောင်းလဲတယ်ဆိုတာအခွင့်အရေးရှိပါရဲ့နဲ့မယူတာအဲ့ဒါပြောင်းလဲခြင်းရဲ့တသက်ဖြစ်တယ်။သင်တနာကင်းတယ်မကင်းဘူးဆိုတော့ငါတို့ကတနာကင်းတယ်ဆိုပြီးတိုးတဲ့သွားမနေနဲ့နိုင်ကလက်ထဲဝင်ကြည့်တည်။ဟုတ်လား။ဘေးလာမှာတနာမရှိဘဲနဲ့တနာကင်းတယ်လုံနေသေးတယ်။နော်။အရက်ပြက်လားမပြက်လားအရက်ရှိမှတည်တာ။နော်။ကဲအဲ့တော့ဒီရွှေခွင်းတွေကနှုတ်လို့ရတယ်မနှုတ်ပါဘူးလို့ပြောတာ။ကဲဟုတ်ပြီအဲ့ဒါဆက်ကြည့်မယ်။ကဲဖះကအေဝါကိုခေါ်လာပြီးအာရန်လက်ကိုအပ်တယ်ဘာလို့အပ်လဲလို့ပြောရင်စိတ်ချလို့အပ်တယ်ဘာကိုစိတ်ချလဲဆိုရင်အာရန်ဒီအေဝါကိုဘလို့အခြေအနေမှာပဲဖြစ်ဖြစ်အလျင်းမစွန့်အလျင်းပြည့်မထားဘူးဆိုတာဖះသိတယ်အာရန်ကအေဝါကိုဘလောက်ချစ်တယ်လဲဆိုတာအေဝါအောင်မြင်လှပတန့်ရှင်းဖြောက်မှတ်နေတဲ့အချိန်မှာမသိရဘူးအေဝါကြဆင်းတော်တော့မှာပဲသိရတယ်တင့်မိတ်ဆွေတင့်ကိုဘလောက်ချစ်တယ်လဲဆိုတာတင့်အစဉ်ပြေနေတဲ့အချိန်မှာမသိရဘူးတင့်ဒုက္ခရောက်မှသိရတယ်ဖះကလူကိုဘလောက်ချစ်တယ်လဲဆိုတာလူဖြောက်မှတ်နေတဲ့အချိန်မှာမသိရဘူးလူအဖြစ်တရားမှာကြာစင်းတော်တော့မှာပဲသိရတယ်ကဲကြည့်အောင်ဖះကအေဝါကိုခေါ်လာတယ်အာရန်လက်ကိုအပ်ပြီးမင်္ဂလာဆောင်နေပါကြည့်ပါကျွန်တော်ယုံကြည်သူတို့ခရိယန်တို့မင်္ဂလာဆောင်တဲ့အခါမှာလှပအတ္တိရှိတဲ့ဟာကအဲတခါတည်းဟဲလက်ထပ်ကြမယ်ဟေးဆိုပြီးတော့မှလေအာရပါရအဲ့လိုမျိုးမဟုတ်ပါဘူးတဆင့်ချင်းစီသွားတယ်ခေါ်လာတယ်ပြီးတဲ့အချိန်မှာလူရှိဖះရှိမှာမေတ္တာနှောင်ယိုးနေတဲ့သင်္ယုတ်ဆရာရှိမှာလူရှိမှာဘာလို့ ਆ ဆိုติสสาဆိုရတယ်ဘာလို့ ਆ လဲမေတ္တာဟာติสสาမပါရဲ့အဘောစားပဲမှတ်တာပြောရအောင်ติสสาမပါတဲ့မေတ္တာအဘောစားပဲติสสาမပါတဲ့မေတ္တာအဘောစားအဲ့တော့ဖခင်ကမေတ္တာလို့ပြောရင်ဘရမ်းမဲ့တော့အဘောစားမှာတော့เนาะအဲ့တော့ติสสาဆိုရတယ်ဟုတ်လားအဲ့တော့တေယုဆရာကနေအရှိကနေရွတ်ပေးတယ်ရွတ်ပေးတယ်ဆိုတာငါရွတ်တဲ့အတိုင်းလိုက်ရွတ်လို့ပြောနေရမဟုတ်ဘူးติสสาဆိုတာဒီလိုရှိတယ်ဆိုပြီးတွင်တင်နေတာတချို့ကအဲ့ဒါရွတ်လိုက်ရင်မိမရပြီလို့ထင်သေးတယ်မဟုတ်ဘူးမိတ်ဆွေပြောတယ်နော်ဗါတယ်လေချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေဟုတ်ပြီနော်ချမ်းသာသည်ဖြစ်စေမချမ်းသာသည်ဖြစ်စေဆိုတဲ့အခြေအနေနှစ်ရက်ကိုပြောပြကဲကြည့်တော့မယ်နော်ချမ်းသာဆင်းရဲချမ်းသာမချမ်းပါပြူတာအိုတာဟုတ်လားကဲချမ်းသာခြင်းကအခြေအနေဖြစ်တယ်အဲ့ဒီအခြေအနေကနေဆင်းရဲသွားတယ်ဆိုတာအခြေအနေပြောင်းသွားတာ
ကျမ်းမာခြင်းဆိုတဲ့မြင်မာတဲ့အခြေအနေမကျမ်းမာခြင်းဆိုတဲ့နှိမ်ပါတဲ့အခြေအနေကိုပြောင်းသွားတာပြိုခြင်းဆိုတဲ့လက်ဆက်တဲ့အခြေအနေကနေအိုခြင်းဆိုတဲ့ဟဲ့လားနော်တကယ်ဇရာဘက်ကိုပြောင်းသွားတာအခြေအနေပြောင်းသွားတာဖြစ်စေလူကချမ်းသာခြင်းနဲ့လူကကျမ်းမာခြင်းနဲ့လူကပြိုခြင်းနဲ့လူရဲ့ဆန္ဒဒါပေမဲ့သစ္စာဆိုတာအဲ့ဒီဆန္ဒတွေထပ်ပို့တယ်သစ္စာဆိုတာလိုက်စောကိုးကွယ်သောသူရှိသည်မြသည်နာဝိညာဉ်နဲ့၎င်းနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်ထို့သောကိုးကွယ်သောသူကိုဘုရားသခင်အလိုရှိတော်မူ၏အလိုရှိတော်မူ၏တဲ့အဲ့ဆိုကြည့်အောင်သစ္စာဆိုတာကဖြစ်ခြင်းနဲ့မသွားဘူးဖြစ်စီနဲ့သွားတယ်အမြင့်ဖြစ်စေအနှိပ်ဖြစ်စေကောင်းစားခြင်းဖြစ်စေဆင်းရဲခြင်းဖြစ်စေဖခင်ကတဘိုးတင်တယ်လို့ဆိုတယ်တဘိုးလို့ပြောရင်နှစ်ဖက်တဘိုးလို့ပြောရင်ဘာလဲနှစ်ဖက်ချမ်းသာရှိလားရှိတယ်ဆင်းရဲရှိလားရှိတယ်ကျမ်းမာရှိလားရှိတယ်မကျမ်းမာရှိလားရှိတယ်ပြိုတာရှိလားရှိတယ်အိုတာရှိလားရှိတယ်ကဲအဲ့တော့တစ္ဆာဆိုပြီးတယုတ်ဆာရှိမှာကျမ်းမာသည်ဖြစ်စေမကျမ်းမာကျမ်းမာနေတဲ့အချိန်မှာချစ်ပါတယ်မကျမ်းမာတော့ရင်လည်းပဲကျမ်းမာတော့ငါချစ်တော့ချစ်တဲ့မလျော့တော့အချစ်နဲ့ချစ်ပါတယ်အဲ့ဒါတစ္ဆာချမ်းသာနေတဲ့အချိန်မှာချစ်ပါတယ်ဆင်းရဲသွားရင်လည်းပဲချမ်းသာတော့ငါချစ်တော့ချစ်တဲ့မလျော့တော့အချစ်နဲ့ချစ်ပါတယ်အဲ့ဒါတစ္ဆာပြိုတဲ့အချိန်မှာလက်ထက်ကြတယ်ပြိုတဲ့အချိန်မှာရင်ခုန်ကြတယ်အိုသွားရင်လည်းပဲပြိုတော့ငါခုန်တတ်တော့ရင်ခုန်ခြင်းတဲ့မလျော့တော့ရင်ခုန်ခြင်းနဲ့ချစ်ပါတယ်အဲ့ဒါတစ္ဆာအာမင်ခရိယာနေမင်္ဂလာဆောင်တစ္ဆာဆိုတာအလကားမဟုတ်ဘူးနော်ရှောက်ရွံ့နေတာမဟုတ်ဒါဆိုတစ္ဆာဆိုတာအချိန်နေပြောင်းရင်လေအချိန်နေပြောင်းရင်လေသဘောမပြောင်းတော့သဘောမပြောင်းအချိန်နေပြောင်းသွားတယ်ဒါပေမဲ့သူ့သဘောကမပြောင်းဘူးလူဟာအိုတက်တယ်နော်အဲ့ဒါကပုံမှန်ပဲနော်အဲ့ဒါပြဿနာမဟုတ်ဘူးအဲ့ဒီသဘောကိုမသိဘဲနဲ့မင်္ဂလာဆောင်တာပြောင်းနေတဲ့ယောက်ကြိုက်တာပြဿနာရှိအချင်းကြီးဆိုတာပြောင်းတတ်တယ်အဲ့ဒါပြဿနာမဟုတ်ဘူးအဲ့ဒီအချင်းကြီးပြောင်းတတ်တာကိုမသိဘဲနဲ့အဲ့ဒီအချင်းကြီးကိုမြဲနေမယ်လို့ထင်ပြီးတော့မှအဲ့ဒီပုံမှာလက်ထက်ကြတာအဲ့ဒီမှာပြဿနာတတ်တာနော်ကဲအဲ့တော့ကြည့်ရအောင်ချမ်းသာနေတဲ့အချိန်မှာငါယောက်ျားဆင်းရဲရင်သူ့ယောက်ျားလှုပ်လို့ရလားရလားမရပြုံနေတဲ့အချိန်မှာငါမိမရဲ့အိုသွားရင်သူ့မိမလှုပ်လို့ရလားမရပါဘူးမရဘူးနော်မရကျွန်တော်ဇနီးနဲ့ကျွန်တော်အရင်သမီးကြီးစားဘွားပြောရင်ရင်တော့ခုံးတယ်နော်နားမတောင်းချင်မပြောပြတော့ဘူးသူနဲ့ကျွန်တော်နဲ့ချစ်သူတွေဖြစ်တော့ကျွန်တော်ပြောတာဘယ်နာရောက်သွားတယ်ဟမ်ဟောအေးဟုတ်ပြီတစ္ဆာတစ္ဆာသူနဲ့ကျွန်တော်နဲ့ချစ်သူတွေဖြစ်တော့ကြီးဦးသွားစားတယ်အထင်မကြီးနဲ့တသက်နဲ့တကူတစ်ခါပဲစားတယ်သူနဲ့ကျွန်တော်နော်အပြူလေးရှက်တာဘောသူကစားဆိုစားဦးတယ်ဟာစားပါဆိုမစားဦးတယ်မှားလိုက်တယ်စားဦးတယ်တပွဲမှားလိုက်တယ်အဲအဲ့ဒါနဲ့ပဲနှစ်ယောက်ထိုင်တော့တပွဲပဲမှားတယ်နှစ်ယောက်တပွဲစားတယ်ပြောကြည့်အောင်အခုသူတယောက်နဲ့နှစ်ပွဲစားတယ်သမီးစားဘောတော့အထင်ကျွေးတာမစားဘူးနှစ်ယောက်တပွဲမနှဲစားရအခုသူတယောက်ထဲနှစ်ပွဲပတ်ဆိုကုန်သွားဟာဒါပေမဲ့ကျွန်တော်ချစ်တယ်သူပြောကြည့်အောင်အစားနှဲသည်ဖြစ်စေအစားကြီးသည်ဖြစ်စေခင်ဗျားတို့တော့မရည်နဲ့တော့ဟာကိုမကြုံပါကြနာဟုတ်လားဟုတ်လားဟုတ်တယ်အရင်တော့တပွဲမနှဲကျူရတယ်အခုနှစ်ပွဲပြီးတာတော့မှထပ်မာနေလို့မနှဲဆွဲရတယ်အခုတကယ်ဒီတန်းမှာတက်သေးတယ်ရှိတယ်နော်ဒီတန်းမှာငါတို့အစကားပြောရင်လည်းလေတကယ်ကျွန်တော်စနေရအဲ့သမီးကြီးစားဘွားတကယ်မကြားရတာဘာပြောမှမသိဘူးဟုတ်လားကျွန်တော်လေရင်းနေခုံတာပြတော့မှလေ तू ဘာပြောမှမသိဘူးဘာပြောတာဘာပြောတာလဲအဲ့လိုတော့အဲ့လိုမှ तू ဟာလေစိတ်ဆိုးဘာမှမသိဘူးအဲဆက်ကြဘာပြောတာလဲဆိုတော့အဲ့လိုမှ तू ဟာလေဒီနာလား
เอ๊ะสรุปมานานาลิกะนาถาวรมาตัวตุ๊ดๆนี่ตัวนกูจ้าပြောတယ်ဘာပြောလဲအခုကျွန်တော်တရက်กว่าလုံးจ้าသူပြောအတန်တိုးသည်ဖြစ်စေเจดีဖြစ်စေကျွန်တော်အခုတည်းဒီသူ့ကိုလေကျွန်တော်အတန်เจတာမကြိုက်ဘူးเนาะတကယ်ပြောတာဒါပေမဲ့လေကျွန်တော်အရင်တော့ကသူ့ကိုချစ်ခဲ့တဲ့အချက်ဒီနေ့ဒီမရော့ကျွန်တော်မကြိုက်တာမကြိုက်တာပဲချစ်တာချစ်တာပဲကျွန်တော် तू အတန်เจလို့ဆိုပြီး तू နေလစ်တော့ဆိုပြီးတော့တခါမှမလုပ် तू ကသာကျွန်တော်နေလစ်တော့လို့လို့အဲ့ဒါပါလေသစ္စာပြောကြအောင်အတန်တိုးတဲ့အချိန်တုန်းကချစ်လားချစ်တယ်အတန်ကျေတော့ချစ်တယ်အဲ့ဒီအချိန်နေပြောင်းသွားပေမဲ့အဲ့ဒီအချက်နှစ်ခုက level ညီနေတာအဲ့ဒါသစ္စာအစားများလာလို့ဆိုပြီးတော့သူ့ကိုကျွန်တော်တားတယ်ဘာတားလဲဆိုရင်မိကျမ်းမာရေးကယူစားသူ့ညုံချင်လို့ပြောတာမဟုတ်ဘူးကျမ်းမာရေးအတွက်စိုးရင်လို့တားတာတချို့ကပတ်စံကုန်မှာဆိုလို့ရှောက်တားနေတာတော့ကြားရင်တော့တခါလေးတင်ပေးလိုက်မယ်မင်းတို့ကျမ်းမာရေးတော့ကပြောနေတာအဲစာကုန်သွားပြီဘာပြဿနာမျိုးမင်းကျမ်းမာအဲတော့မင်းစားတော့မှာဟုတ်တယ်နောက်ဆုံးတစ်ပွဲမှာမယ်တော့ဟာနော်အဲ့ဒါ तू ကအရှင်တော့ကျွန်တော်နဲ့စကြိုက်တော့ပေါင်ချိန်120လေနော်အခု220ကျွန်တော်ကသူ့ကိုကျွန်တော်ချီတာအခု तू ကကျွန်တော်ချီတာဟုတ်လားဟဲ့လို့ဒါပေမဲ့ကျွန်တော်အချစ်ဒီနေ့ချင်းမယော hallelujah နော်တကယ်ပြောတာကကျွန်တော်လူချင်းပြင်ချင်းတဲ့အချိန်တွေကျွန်တော်ဇနီးစီမှာမရှိတော့ဒါပေမဲ့အဲ့ဒီသဘောကိုကျွန်တော်အရင်တည်းကသိလို့အဲ့ဒီအချိန်ဒီပုံမှာလက်ထပ်ခဲ့တာမျိုးကျွန်တော်သူ့ကိုချစ်လို့လက်ထပ်တာ तू ရတယ်ပြဿနာမရှိခန္ဓာပြဿနာမရှိခန္ဓာဆိုတာဇရာပြောင်းတက်လားเสียอ่ะเปี้ยงตัดเนาะอติญิเมคอัพเนี่ยไลฟ์มาโพนะเมคอัพโพดาโอลีติตาเลยจ้วจิอ่ะนโกไม่ရှိยังไม่ရှိเมคอัพอาโกอ่ะเมคอัพโซดาเมคอัพโซดาขณะก็ขณะชี้ถั่วยังเป็ดยะวะนโกไม่ရှိเมคอัพอาโกอ่ะเนาะပြောရှင်น่ะไอ้นี่ตะโบก็ตีอ่ะအဲ့တော့ဖယားကဧဝကိုခေါ်လာပြီးအာရဏလက်ကိုအပ်တယ်ဆိုတာစိတ်ချလို့အပ်တာအာရဏဟာဧဝကိုဘလို့အခြေနေမှာပဲဖြစ်ဖြစ်ဘလို့အခြေနေလို့ပြောလိုက်ရင်တစ္ဆာကိုပြောနေတာအဲ့ဆိုတစ္ဆာဆိုတာချမ်းသာခြင်းနဲ့ဆင်းရဲခြင်းနဲ့မဟုတ်ဘူးချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေချမ်းသာမှဖြစ်ပဲမချမ်းသာရင်တို့အဲ့လိုမျိုးမဟုတ်ဘူးချမ်းသာသည်ဖြစ်စေမချမ်းသာသည်ဖြစ်ကျွန်တော် channel မှာကျွန်တော်နေရာလေးကိုခုံလုံရမြို့လို့နာမည်ပေးထားတယ်ဘာကြောင့်လဲဆိုကျွန်တော်ဘသူလာလာတခါမှမကျင်းဘူးကျွန်တော်ဒီနေ့ထိကျွန်တော်လုံးဝမသိဘူးเนาะမသိတဲ့သူတွေကျွန်တော်စီရောက်လာတယ်တခါကလည်းအဲ့လိုသမီးစားတွေရောက်လာတယ်ကျွန်တော်ရှာပြီးတော့လာတာဟိုးမူဆယ်ဘက်ကလာမသိသူတို့တင်းတင်းတည်းလေးပေါ့သမီးစားလက်ထက်ချင်တော့ကျွန်တော်နဲ့လက်ထက်ချင်တယ်တဲ့ကျွန်တော်နဲ့လက်ထက်ချင်တယ်ဆိုတာတကောင်မလေးကျွန်တော်လက်ထက်မှာပြောတာမဟုတ်ဘူးเนาะကျွန်တော်ကလက်ထက်ပေးရမှာစကားကလည်းတေချာရှင်းပြတာနားလည်လားတေချာရှင်းပြတယ်နားမလည်ပါဆိုလို့เนาะအဲ့တော့ကျွန်တော်နဲ့ကျွန်တော်ဆရာလက်ထပ်ပေးဖို့ကျွန်တော်လက်မထပ်ပေးဘူးလို့တကယ်တည်တည်ချာချာတင်းတင်းတဲတဲဖြစ်စီတဲ့ဆရာတော်ခေါ်ပြီးကျွန်တော်လက်ထပ်ပေးမယ်ကျွန်တော်တယောက်မှမသိဘူးเนาะမသိဘူးအဲ့တော့မင်္ဂလာဆောင်ဝိဆုံသတို့သားကောသတို့သမီးရောကျွန်တော်ရဲ့ခြံကောအဲ့ဒီဆရာเนาะဒီဆရာရဲ့လက်မှတ်ဆိုလို့ရှိရင်ဒါကျွန်တော် international ထိသွားတယ်အဲ့ဒီဆရာတေချာခေါ်ပြီးတော့မှကျွန်တော်ဆရာဟိုနေတေချာပြင်ဆင်ပြီးတော့မှတခါလက်ထပ်ပေးလိုက်เนาะအဲ့တော့နောက်တစ်ခါကျတော့ကျွန်တော်ဆီကိုကချင်နဲ့ကချင်ဇနီးမောင်နဲ့ရောက်လာအဲ့ဒီကချင်ကြီးလေးကကင်ဆာဖြစ်အဲ့တော့ဆေးရုံကြီးမှာတော်တော်ဒုက္ခရောက်တယ်ကျွန်တော်သူ့ကိုလည်းမသိသလိုကျွန်တော်အခုညလာတောင်းနေဆရာကိုလည်းကျွန်တော်မသိဘူး online အဲ့ဒါကျွန်တော်သွားခေါ်ပြီးကျွန်တော်အိမ်မှာတန်တန်နီးပါးကြာတယ်ကျွန်တော်ကင်ဆာကုထားပေးတယ်အဲ့ဒါကျွန်တော်ခြံထဲမှာထားတာအဲ့မှာကျွန်တော်ပြောချင်တာအဲ့ဒီကောင်မလေးကသူ့ခင်ပွန်းတယ်ကိုပြုစုတာကင်ဆာယောဂတယ်ကိုဟိုကလေဒီခါကျယောဂသေးလို့ရှိနေအရန်ဒေါသတွေထွားအဲ့လိုတွေဖြစ်တာသူ့ဇနီးကိုလည်းရိုက်သူခံစားတော့လေနော်ဒါပေမဲ့တစ်ချက်အပြုံးမပြတ်ဘူးလုံးဝအေးရေးပြက်ခံပြီးတော့မှတောက်လျှောက်ပြုစုတာခင်ပွန်းတယ်ကတနည်းအားဖြင့်လောကမှာငွေလည်းမရှာနိုင်တော့ကျန်းမာရေးလည်းမကောင်းတော့ကော်မလေးကအသက်20ပဲရှိသေးတယ်ဒါပေမဲ့လေမနေမနာတစ်ချက်မညွန်ခြင်းဘူးစကားတန်တော့မမာဘူးနှစ်နှစ်ချီပြုစုတာအဲ့ဒါသစ္စာလို့ခေါ်တယ်ငွေလည်းမရှာနိုင်တော့ကျွန်တော်စိတ်ကူပြီးထားတာဒါပေမဲ့ခင်မွန်းတဲ့ပေါ်မှာတစ်ဆက်မှမညွန်ခြင်း
အဲ့တော့ဆုံးသွားတဲ့အချိန်မှာကျွန်တော်အတူပတ်စီစဉ်ကောင်းအောင်လုပ်ပေးလိုက်တယ်မငူဘူးအဲ့ဒီအချိန်ကျတော့ကွန်မလေးကတောက်လျှောက်ငိုတယ်သူခင်မွန်းတွေ့တော့ဒါပေမဲ့ဆုံးသွားတဲ့အိမ်တော်ပြန်သွားတဲ့အချိန်မှာတော့သူအေးအေးဆေးဆေးဖြစ်သွားတယ်ပေါ့တခါကျရင်သူတတိယလုံးကိုပြောချင်တာတစ္ဆာအခုသူခင်မွန်းတွေကလှပခန့်ချောတယ်ဒီကောင်လေးကအရင်တော့ကလေဒါပေမဲ့ကျမ်းမိုင်မကောင်းတော့သူ့ရဲ့ခံကြားမှုတွေမရှိတော့ငွေလည်းမရှာနိုင်တော့ခွန်အားလည်းမရှိတော့ဒါပေမဲ့သူခင်မွန်းမှာသူလုံးဝအဲ့ဒီအပေါ်မှာချစ်ခင်နေတယ်အဲ့ဒါကိုဘာလို့ခေါ်လဲတစ္ဆာအချိန်ကြီးပြောင်းသွားတယ်သဘောမပြောင်းတော့အဲ့ဒါတစ္ဆာနော်အဲ့တော့ကျွန်တော်ဇနီးဆိုရင်တကယ်အရင်တော့အရန်လှပြောရတာရတာရှိတယ်အဲ့လိုအခုတော့အဲ့လိုပေါ့လေနော်အဲ့သူ့အတွက်ဝယ်ထားတဲ့ရေကူးဝတ်စုံသူနဲ့မတော်တော့ကိုနဲ့ပဲတော်တော့အဲ့လေအဲ့တော့ဆရာဘူကလာတောင်းနေတယ်သူဝတ်ချင်နေတယ်ကဲအဲ့ဆိုကြာပြောရတဲ့သတိတွေရငိုချင်လာကဲဟုတ်ပြီကြာအဲ့တော့အေဝါစီကိုစာတန်လာတယ်ဟုတ်ပြီနော်စာတန်လာတယ်ကဲအဲ့တော့စာတန်လာပြီဆိုတော့စာတန်လေးပဲရေးလိုက်ကဲပုံဆွဲမယ်ဘယ်လိုပုံဆွဲမလဲစာတန်ဘယ်လိုပုံဆွဲမလဲဟမ်ဂျိုတဲ့ဟုတ်ပြီစာတန်ကဲစာတန်ဆိုတာဘာတဲ့လဲစာတန်ဆိုတာဂျိုနဲ့လားဟုတ်လားဟမ်မကြီးစာရန်ရဲ့နာမရှိတယ်နာမည်လေမုဒာရဲ့အဖလေတဲ့နေရာမှာဆရာကြီးနော်ယုံကြည်သူတွေကကျွန်တော်တို့တုံးသလောက်သူ့ကိုတုံးမယ်ထင်တာမှားတာစာရန်ဆိုတာဂျုံနဲ့ခွာတယ်မဟုတ်ဘူးနော်ကျွန်တော်ခရစ်မတ်ကာလဆိုအသင်းတော်တွေကလေပြဇက်တွေလုပ်ရင်စာရန်နေရာမှာဝိယုံမိန်းနဲ့ဟောကြောက်ဆရာကြီးလေစာရန်ရုပ်ကကြောက်ဆရာရုပ်မဟုတ်ဘူးငားများဘူးလားငားများဘူးလားငါများတယ်ဆိုတာငါဖမ်းကျင်တာမလားငါ့ကိုစားမယ်ရောင်းမယ်ဘာညာမဖမ်းကျင်တာလေအဲ့ဒါငါလိုချင်ရင်ငါကြောက်တာနဲ့များလားငါကြိုက်တာနဲ့များလားငါလိုချင်ပါတယ်ဆိုမှသူ့ပြေးစေချင်တာမဟုတ်လားစေချင်တာလေအဲ့ကြောက်တာနဲ့များမလားကြိုက်တာနဲ့များမလားအဲ့ဒါစာရန်ကသစ်စီလာရင်တင်ကြောက်တဲ့ဟာနဲ့လာမလားတင်ကြိုက်တဲ့ဟာနဲ့လာမလားအဲ့ဒါမှတ်ထားစာရန်ဆိုတာရုပ်မြင်တာနဲ့ကြောက်စရာရုပ်မဟုတ်ဘူးအိမ်ခေါ်ပြီးထမင်းဖိတ်ကျွေးကျင်စရာကောင်းတဲ့ရုပ်မှတ်ထားကိုလူ तू ကပို့တူတယ်တဘောပေါလာကျွန်တော်ထင်တာနည်းနည်းပါခက်ကြမ်းကြဆိုဟဲယေရှုနာမနဲ့ထွက်ယေရှုနာမနဲ့ထွက်အဲအဲ့လိုမျိုးနော်ကျွန်တော်တခါကြလို့ရှိရင်ကျွန်တော်ယုံကြည်သူကဘလောက်အထိပညာမဲ့တယ်အရသမားဘိန်းစားဆိုရင်အရန်ဆိုးရည်အဲ့ကောင်တွေမှာစာတန်ရှိတယ်အဲ့ကောင်တွေမှာစာတန်ရှိလက်မခံဟန်ဒီကောင်လာလို့ရှိရင်အေးပတ်စံအိတ်ပြောက်လိမ့်ဖုန်းတွေပြောက်လိမ့်မယ်ဘာတွေပြောက်လိမ့်မယ်အေးအရသမားဘိန်းစားအိမ်လာလို့ရှိရင်ပတ်စံအိတ်တွေဖုန်းတွေပဲပြောက်ဟဲဆရာဆရာလာတော့အိမ်မှာ3ရက်လောက်တည်းဟိုကသမီးပါမသွားပြီ။လူကအစင်းတရာကိုကြည့်တယ်နော်။ထာဝရဘုရားဘုကစိတ်တဘောကိုချိန်တယ်လို့ကျမ်းစာကဆို။အဲ့တော့တဘောပေါ့။အဲ့ကြောင့်သင်ပတ်ပါ။စာတန်ကဘယ်တော့မှသင်တို့ကြောက်တဲ့ပုံစံနဲ့ဘယ်တော့မှမလာဘူး။နော်။ဘယ်တော့မှမလာဘူး။လူကြိုက်တဲ့ပုံစံနဲ့ပဲလာကျွန်တော်ပြမယ်လောကမှာကျွန်တော်တို့ကတသက်မှာတကူတခါအလိန်ခံထိပ်ဘူးတယ်ကျွန်တော်ရန်ကုန်မှာလမ်းဘေးမှာတောင်းစားနေတဲ့သူတွေရှိတယ်သိလားတောင်းစားနေအဝတ်ဆုံးတချို့တွေဆိုလို့ရှိရင်တကယ်တော့အဲ့ကျွန်တော်ကအဲ့တောင်းစားတဲ့သူတချို့ကျွန်တော်သိသူတို့အိမ်မှာတဲ့ပတ်စံ5သိန်းပျောက်သွားတယ်အမလီကိုတော်မှ5သိန်းမရှိဘူး तू က5သိန်းရှိတယ် तू တောင်းစားတာတော့အမှန်နော်အဲ့တော့တချို့တွေကအိမ်မှာအဲ့ဒါနဲ့ပဲစီးပွားရေးလှုပ်ရှားတာပေါ့နော်ဒါပေမဲ့သူတို့တောင်းတာအဝတ်ဆုံးတယ်ခွက်ဆုံးတဲ့တောင်းတာမဟုတ်ဘူးလားကျွန်တော်တို့ထည့်လို့ရှိရင်50 100 200 1000 2000အဲ့လိုပဲအများဆုံး5000တောင်းပေါ့ဟုတ်လားဒါပေမဲ့ကျွန်တော်တို့အိမ်ကဘဝပြတ်လောက်တဲ့အထိအလိန်ခံရမှုတယ်အဝတ်စားဆုံးနဲ့ခွက်ဆုံးကံပြီးလာလိုက်တာမဟုတ်ဘူးနော်အမှန်ကအကောင်းစားဝတ်ပြီးလာလိုက်တာအဲ့ဆိုအဝတ်ဆုံးဝတ်ပြီးလိန်တဲ့လူလည်းအကောင်းစားဝတ်ပြီးလိန်တဲ့လူဘလူပူဆုံးရှုံးကျွန်တော်တို့အဝတ်ဆုံးနဲ့လာလိန်တဲ့သူကလေကျွန်တော်တို့အများကြီးမပေါ့အကောင်းစားနဲ့လာလေအများကြီးဘဝပြတ်မတတ်ကိုပါအဝတ်ဆုံးတဲ့သူကတရက်စာလောက်ပဲလိမ့်တာဟိုကောတသက်စာလောက်လိမ့်တာဟုတ်လားလက်ခါလားအဲကြောင့်စာရန်လို့ပြောရင်ဂျိုးတွေခွာတွေရှောက်စင်းစားမနေနဲ့နော်ကဲအဲ့တော့အသီးကိုစားဖို့ဖျားတားမြစ်ထားတဲ့အရာကိုလွန်ကျူးဖို့ပြောလားအေးဝါကိုပြောလားကဲအဲ့ဆိုမေးမယ်အေးဝါနားထောင်လားနားထောင်လဲလားနားထောင်လေစားတယ်ဆိုသူနားထောင်ပြီးစားတာမဟုတ်ဘူးလားကဲအဲ့ဆိုရှင်အရင်တော့ကအေးဝါကဖျားစကားနားထောင်လားနားထောင်တာပေါ့အရန်နားထောင်တယ်ဘာလို့နားထောင်လဲ
ဘာလို့နားထောင်လဲအရင်တော့ဘုရားသခင်နားထောင်လားဘာလို့နားထောင်တာလဲဟမ်အရင်တော့ကကျွန်တော်တက်သေးမှာပေါ့နော်ကျွန်တော်စီမှာတက်ရှိတယ်အဲ့တက်သေးမှာကျွန်တော်ဂရာတိအကုန်လုံးထိုင်နေတာဘာဖြစ်လဲသိလားအဲ့တက်တဲ့တုန်းကဂရာတိကကျွန်တော်တယောက်ပဲရှိကျွန်တော်မှမကြည့်ရင်လည်းကြည့်စရာမရှိဘူးကြည့်စရာမရှိလို့ထိုင်ကြည့်နေတာနော်ကဲဆိုအေးဝဘုရားစကားနားထောင်လားဘာလို့နားထောင်ပြောကြည့်အောင်ရွေးချယ်စရာမရှိလို့ပြောကြည့်အောင်နောက်တစ်ခါပြောမာကြည့်ကျွန်တော်ပြောပြမယ်တင့်နာမှာရှိတဲ့လူပဲဖြစ်ဖြစ်တခြားအရာတွေပဲဖြစ်တင့်ကိုရွေးချယ်တဲ့ခါမှာသူဟာတခြားရွေးချယ်စရာတွေအများကြီးတဲ့ကနေတင့်ကိုရွေးတာလားဘာမှရွေးစရာမရှိလို့တင့်ကိုရွေးတာလားဆိုတာစင်ကြင်လိုက်ရင်သိအဲဒီအတင်းတော်မှာလည်းအပြူစလို့နင်တယောက်ပဲရှိတယ်နင်ကအကြိုက်ပါလားဆိုတော့ပြောကြည့်ပါလားရွေးချယ်စရာမရှိလို့ကိုယ့်ကိုရွေးတာစစ်မှန်တဲ့မြစ်တာမဟုတ်ဘူးတခြားဘာပစ္စည်းမှမရှိရွေးချယ်စရာမရှိတခြားနားထောင်စရာမရှိလို့ဧဝဖះကိုရွေးတာဖះစကားတခြားစကားပေါ်လာတာနဲ့တခြားစကားနောက်လိုက်သွားတယ်ကြည့်တခုတည်းရှိနေတဲ့အချိန်မှာသင်ရဲ့ယက်တီမှုကိုမသိရအောင်ရွေးချယ်စရာကြုံမှသိတယ်ပြောကြည့်အောင်နောက်တစ်ခါပြောကိုဘေးကိုကြည့်ပြီးသေချာပြောအရင်တုန်းကအေးဝါရဲ့ဖခင်အဖို့ချစ်ချင်းဖခင်စကားနားထောင်ခြင်းဆိုတာ no way ရွေးချယ်စရာလုံးဝမရှိဒါပဲရှိနားထောင်စရာစကားဒါပဲရှိတယ်ကြားစရာစကားဒါပဲရှိတယ်ကိုယ်ကိုယ်စရာဖခင်ဒါပဲရှိတယ်မွေ့လျော်ရာနေရာဒါပဲရှိတယ်ဘာပဲရှိလို့ဒီနေရာမှာကျင်လည်နေတဲ့အရာကိုဒီနေရာပေါ်မှာတန်ရုံးစင်ရှိတယ်လို့ပြောလို့မရဘူးရွေးချယ်စရာလည်းကြုံလည်းကြုံကောက်ကောက်ပေါအောင်နားထောင်တာကြည့်လိုက်ဟာတချို့ကရှိသေးတယ်အခုမှပဲပွင့်သွားတာဆိုရှိသေးတယ်ဟမ်စာတန်စကားကြားလိုက်တော့မှနားထောင်လားနားထောင်စာတန်စကားဘာကြောင့်လဲဖျားစကားနဲ့စာတန်စကားဆိုတာလေအရန်กว่าအာရန်ဒီအေဝါကိုဘလို့အခြေအနေမှာပဲဖြစ်ဖြစ်အလင်းမစွန့်အလင်းပြည့်၍မထားဘူးဆိုတာဘုရားသိတယ်။ကဲအဲ့တော့ကြည့်အောင်အေဝါကမိမိခင်ပွန်းကိုပြီးတော့ခင်ပွန်းကဘာလုပ်လဲ။စားလား စားရင်ရလားမစားရင်ရလားအသီးကိုစားရင်အီဒင်ကိုစွန့်ရမယ်မစားရင်အီဝါကိုစွန့်ရအတီးကိုစားရင်ဘုံကိုစွန့်ရမယ်မစားရင်အီဝါကိုစွန့်ရ
အတိကိုစားရင်ဘိတ်ဒိတ်ကိုဆွံ့ရမယ်မစားရင်ဒီဝါကိုဆွံ့ရအေဂျင်ဥယင်ကောင်းလားကောင်းပါတယ်ဘိတ်ဒိတ်ကောင်းလားကောင်းပါတယ်ဘုံစည်းစိမ်ကောင်းလားကောင်းပါတယ်နေရာယာတုကောင်းလားကောင်းပါတယ်ကောင်းဘာတွေဘလောက်ပဲကောင်းကောအာရန်အတွက်တော့အီဝါထက်တံပိုးထားစရာဘာမှမရှိကောင်းကင်ကောင်းလားကောင်းပါတယ်ဘုံစည်းစိမ်ကောင်းလားကောင်းပါတယ်ပလင်ကောင်းလားအရာတွေဘလောက်ကောင်းကောင်းယေရှုခရစ်တော်အတွက်တော့တင့်ထက်ပူပြီးတန်ဖိုးထားစရာမရှိကဲအဲ့တော့ကျွေးလားကျွေးစားလားစားကဲအေဝါစားပြီးပြီလားစားပြီအာရန်စားလားစားပြီဘာတူလဲတူတူပဲမဟုတ်လေစားဘာတူလဲလို့မေးတာလေဘာတူလဲစားတာတော့ပြောရအောင်တူလဲစားတယ်ကိုလဲစားတယ်အာဒီကြပြပါသူလဲစားတယ်ကိုလဲစားတယ်စားတာချင်းတော့တူတယ်စားတဲ့ရွယ်ချက်မတူဘူးသူလဲတင်တန်းတက်တယ်ကိုလဲတင်တန်းတက်တယ်တင်တန်းတက်တာချင်းတော့တူတယ်တက်တဲ့ရွယ်ချက်မတူဘူးသူလဲမျက်လုံးမိတ်တယ်ကိုလဲမျက်လုံးမိတ်တယ်မျက်လုံးမိတ်တာချင်းတော့တူတယ်မျက်လုံးမိတ်ရတဲ့ရွယ်ချက်မတူဘူးစားတာတူလားတူပါတယ်လောက်တာတူတယ်ရွယ်ချက်กว่าပြောကြည့်အောင်လောက်တာတူတယ်ရွယ်ချက်กว่าကိုဘေးကြည့်ပြီးပြောလောက်တာတူတယ်ရွယ်ချက်กว่าလောက်တာတူတယ်ရွယ်ချက်กว่าတင်တန်းလာတာတူတယ်ရွယ်ချက်กว่าတင်တန်းလာတာတူတယ်ရွယ်ချက်กว่าကျွန်တော်ငငယ်တော့ဘုရားเจ้าရမ်းမှာသိလားကျွန်တော်ကလေသူများတွေကကိုရဲတယောက်ဘုရားရမ်းချစ်တာမဟုတ်ဘူးအဲ့ဒီမှာကျွန်တော်ကြိုက်တဲ့កောင်မလေးရှိရမ်းမှာအဲ့កောင်မလေးလေနောက်လိုက်ပြီးတယ်ဘုရားเจ้าမတတ်တော့အဲ့တော့ကျွန်တော်ဘုရားเจ้าဘာလို့သွားတာကောင်းပါလေးရှိလို့ရွေချက်သူများတွေကသွားပြင်မဲ့ဖခင်ကိုချစ်လို့သွားတာဒါပေမဲ့ကျွန်တော်ကဘယ်လိုပဲထင်တယ်သူတို့လည်းကောင်းပါလေးရှိလို့နေမယ်အဲ့လိုလေးရှိလို့နေမယ်အဲ့လိုလေးရှိသူကကိုလို့သူတို့ကသူများရှောက်တွေးတာလေနော်အဲ့လိုကဲအဲ့တော့ကြည့်အောင်ကဲကျမ်းစာဖတ်တိမောသေအခန်းကြီး1အငယ်14တိမောသေဩရစာပရမဇောင်ခန်းကြီး1အငယ်14ဖြစ်တယ်နှစ်အငယ်ဆက်လေကဲတွေ့ကြပြီလားသူများတွေကဖတ်ပြီးနေပြီသူများအခုမှရှားတော့ကဲတွေ့ပြီလားတွေ့ပြီတွေ့ပုံလေးတွေသာကျန်းသာအခုမှပါတာဖုံးလေးတွေနဲ့ပုတ်ကြတာပေါ့နော်ကဲ1 2 3ဖတ်ကဲထိုမတပါအာရန်တီလက်ပြားချင်းကိုမခံအဲ့ဒီအသီးစားတဲ့အခြေအနေကိုဒီမှာမိမောင်းထိုးပြနေပါတယ်တတိ24ကအေဝါစားလားစားဘယ်လိုစားလဲဆိုရင်ねလက်ပြားချင်းကိုခံပြီးတော့မှလွန်ကျူးတာတဲ့ဟုတ်ပြီနော်သူ့ရဲ့တတ်မှတ်ခြင်းကပဲလွန်ကျူးခြင်းတတိယပြည့်အသီးစားလိုက်တာတတ်မှတ်လို့စားတာဘာကြောင့်စားတာလဲတတ်မှတ်လို့စားတာအာရန်ကိုစားလားဒါပေမဲ့ကျမ်းစာဘယ်လိုကြီးလဲဖုံမတပါအာဒန်ဒီလှည့်ပြားခြင်းကိုမခံပြောချင်တာကအာဒန်စားရတဲ့ရည်ရွယ်ချက်ကအေဝရည်ရွယ်ပြီးတော့မှစားတဲ့ရည်ရွယ်ချက်နဲ့ထပ်တူအဲ့လိုမျိုးစားတာမဟုတ်ဘူးသူစားရတဲ့ရည်ရွယ်ချက်ကတက်တက်အေဝစားတဲ့ရည်ရွယ်ချက်ကတက်တက်မတူဘူးဒီအမှုရာတစ်ခုကိုလောက်တာချင်းတူပေမဲ့လောက်ရတဲ့ရည်ရွယ်ချက်မတူဘူးမိတ်ဆွေဖျားချောင်းလာတာချင်းတူပေမဲ့လာရတဲ့ရည်ရွယ်ချက်กว่าအဲ့ရည်ရွယ်ချက်ကွာလေခုနကတော့ကျွန်တော်တို့အလူငွေတွေပါဝင်ကြတယ်တချို့တွေကပါဝင်တာချင်းတူပေမဲ့ရည်ရွယ်ချက်ကွာနေလိမ့်ကျွန်တော်တို့အမှုတော်ဆောင်တယ်ကျွန်တော်ဒီကိုယ်တွေဒီမှာအမှုတော်ဆောင်ကြတယ်အမှုတော်ဆောင်တာချင်းတူတယ်တချို့နေရာတွေရည်ရွယ်ချက်ကွာကျွန်တော်တို့ရိုးသားဆုံးပြောမယ်ကျွန်တော်ဒီကနေ့ဖခင်ကျွန်တော်တို့အထက်မှာအလုတ်လုတ်ချင်းကိုပဲကျွန်တော်စိတ်ဆန္ဒရှိတယ်တခြားကျွန်တော်ဘာမှမမျှော်လင့်ဘူးတနေ့ကျရင်ငါဘာဖြစ်ရမလဲဆိုတဲ့ရည်ရွယ်ချက်ကျွန်တော်လည်းမရှိဘူးသူ့မှာလည်းမရှိဘူးဖះလုတ်ကိုကျွန်တော်တို့မလုတ်ဘူးဖះကကျွန်တော်တို့ကိုအလုတ်လုံနိုင်တည်းလုတ်ပါအာမင်နော်အဲ့တိုင်းပဲယူရထားတယ်ဆိုတော့ကြီးလိုက်ရင်တော့အမှုတော်ဆောင်နေကြတာပဲကြီးလိုက်ရင်တော့ဖះเจ้าတက်နေကြတာပဲကြီးလိုက်ရင်တော့ဆူတောင်းနေကြတာပဲကြီးလိုက်ရင်တော့ចန်းစာចောင်းတက်နေတာပဲကြီးလိုက်ရင်တော့ចန်းစာဖတ်နေတာပဲလုတ်ရက်တီတော့ဘာဖြစ်နေကြလဲတူတာလုတ်ရက်တူတယ်ဒါပေမဲ့ဘာမှကွာနေရလဲယူရချက်ကွာလေကွက်ထဲမှာတော့မှအသွင်တူပြီးတော့မှအဆံမတူတဲ့စဘာနှမျိုး
တကွက်ထဲမှာရောပေါက်နေတာနော်တကွက်ထဲမှာရောပေါက်နေတာဟိုကွက်ကတက်တက်ဒီကွက်ကတက်တက်အဲ့လိုမျိုးမဟုတ်ဘူးဒီတကွက်ထဲမှာကိုစပားနှမျိုးရောပြီးပေါက်နေအပြင်ရောက်သွားတာမဟုတ်ဘူးအထဲမှာတင်ဖြစ်နေတာမဟုတ်ဘူးလားကျွန်တော်စလုံးကျွန်းရောက်သွားတယ်ရောက်တဲ့အခါမှာစလုံးတွေကငါးဖမ်းတာအရန်တော်တယ်ရေထဲမှာဖမ်းတာငါးကကုန်းမော်တက်လို့တည်တာမဟုတ်ဘူးသူ့နယ်ပယ်ထဲမှာပဲလူရဲ့ဖမ်းဆီးခြင်းကိုခံကျွန်တော်တို့တွေယုံကြည်သူတွေဟာဖျားကြောင်းထဲမှာနေပြီးတော့ပဲလေတကယ်ပဲစာရန်ရဲ့လှည့်ဖျားမှုနောက်ပါသွားတဲ့သူတွေတပုံကြီးအပြင်ကနေစောင့်ဖမ်းတာမဟုတ်ဘူးနော်ငါးတွေကိုကုန်းမော်တက်လာရင်ရိုက်မယ်ဆိုပြီးဖမ်းတဲ့တန်ခါတွေရှိလားဟမ်မရှိဘူးတန်ခါတွေကရေထဲထိဝင်ပြီးဖမ်းလာအဲ့ဒီသူတွေရှိတဲ့နေပယ်တဲ့အထိသွားပြီးဖမ်းမှသာထိရောက်တယ်ဆိုတာတန်ခါတွေသိငါးဖမ်းတဲ့သူတွေသိတယ်စာတန်ကလည်းခေါင်းခေါင်းသိတယ်အဲ့ဒီနယ်ပယ်ထဲထိထိုးဖောက်ဝင်ရောက်လာတာလေဆောင်တွေကအိတ်ငိုက်တာဟုတ်လေဆောင်တွေအိတ်မငိုက်ရင်ဖြစ်စရာအကြောင်းမှမရှိတာဒါပေမဲ့ရန်သူကလာပြီးတော့မှလေကွက်ထဲထိဝင်ပြီးတော့မှကောင်းသောစပားနဲ့အသွင်တူသောတော်မျိုးစိကိုကျဲသွားတာဖြစ်တယ်ရော့ပြီးပေါက်နေတာလေဆောင်တွေအိတ်ရထားတော့ကြိလိုက်တော့စပားတွေကညော့သွားလားတိုးလာလားကျွန်တော်ကအခုတည်းထိခိုးသွားမယ်ထင်နေတော့ကိုယ်သားမှာကြည်လဲကြည်လဲတိုးလာတော့ဟာလေလုယာတဲ့အမအိပ်ပျော်ပြီးနိုးတော့တိုးနေတော့ဟာလေလုယာဟုတ်ပြီနော်တကယ်တော့အဆန်ချောင်းတဲ့စကားတွေတိုးနေတာမဟုတ်ဘူးလားနော်အဲ့လိုမျိုးပဲကဲအဲ့တော့စားရခြင်းတူလားတူတယ်ဘာတွေတူနေလဲလုံရက်တူနေတယ်ဟုတ်လားလုံရက်တူတယ်အဲ့တော့လုတ်တာခြင်းတူပင်ပဲလုတ်ရတဲ့ရွယ်ချက်မတူစားရခြင်းတူပင်ပဲစားရတဲ့ရွယ်ချက်မတူဘူးကဲအဲ့တော့ဧဝပေးသောအသီးကိုအာဒံစားတယ်။ဘာလို့စားလဲဆိုရင်အသီးကိုမစားရင်ဧဝကိုဆွံ့ရမယ်။စားရင်အေဒင်ကိုဆွံ့ရမယ်။အာဒံဘာကိုဆွံ့နိုင်လဲ။အေဒင်ကောင်းလားမကောင်းဘူးလား။ကောင်းပါလေ။ဆွံ့နိုင်လား။ဆွံ့နိုင်တယ်။ဧဝကောင်းလားမကောင်းဘူးလား။ဟမ်ဘုရားလည်းပြောအသီးစားပြီလားမစားသေးဘူးလားစားပြီပြီကောင်းသေးလားမကောင်းပါဘူးကောင်းကြသေးရဲ့လားမကောင်းပါဘူးပြောနေတာကအေးဝါကိုယူဝါလို့အေးဝါလေးတွေ့လားတော့ဆုံးတော့လေငါကအကောင်းဆုံးပါပဲအဲ့လိုပြောနေမှာဆိုလို့နော်ကောင်းလို့ယူရမဟုတ်ဘူးသင်မကောင်းဘူးဒါပေမဲ့ဖခင်တင့်ကိုတန်ဖိုးထားလို့ယူတာဟာလေလုယာအာမင်အာဒံကအေဒီမကောင်းတာမဟုတ်ဘူးကောင်းတယ်အေဝကောင်းလို့မဟုတ်ဘူးမကောင်းဘူးအာဒံတွတ်တော့အေဝဒါလင်တန်ဖိုးထားရဖြစ်တယ်ဟာလေလုယအာမင်ကောင်းခင်မကောင်းလို့မဟုတ်ဘူးတေကောင်းလို့လည်းမဟုတ်ဘူးဖခင်ကတင့်ကိုကောင်းခင်ထက်တန်ဖိုးထားလို့ဖြစ်တယ်အဲကြောင့်ကောင်းကြီးကိုစွန့်နိုင်တဲ့တင့်ကိုမစွန့်နိုင်တဲ့ဖခင်ဟာလေလုယအဲ့ဒါကိုသိစေချင်တာကိုကောင်းလို့ရွေးတယ်ထင်မှာဆိုလို့ကိုဆုတောင်းလို့ကယ်တယ်ထင်မှာဆိုလို့ကိုဖျားเจ้าမှန်လို့တင့်ကိုယွင်းထုတ်တယ်ထင်မှာဆိုလို့တင့်ចန်းစာဖတ်တာမှန်လို့တင့်အစာရှောင်နိုင်လို့ဖျားကတင့်ကိုယွင်းထုတ်သွားတယ်ထင်မှာဆိုလို့ဖျားကတင့်ကိုချစ်လို့ကြတာเนาะအရင်တည်းကတစ္ဆာဆိုတာကိုဖျားကပြောထားပြီးသားတင့်ကိုချစ်တာတင့်ကောင်းခြင်းမကောင်းခြင်းနဲ့ဆိုင်ကိုမဆိုင်ဘူးကဲတင့်ရှိမှကောင်းတာနဲ့မကောင်းတာဒီချတာဘာယွေးမလဲမိဘတွေကတော့ဆုံးမရင်မကောင်းတဲ့ကောင်နဲ့မပေါင်းနဲ့သူ့သားကကောင်းတာကြ။နော်။ပစ္စည်းဆိုလို့ရှိရင်လည်းကောင်းတာပဲယူမကောင်းတာကိုယူနေ။အဲ့တော့ကျွန်တော်အိမ်မှာအိမ်အရင်တော့ရွှေ့တယ်အခုတော့အိမ်မရွှေ့တော့ဘူးပေါ့နော်။အိမ်ရွှေ့လို့ရှိရင်ကျွန်တော်စနီးကအရင်ဆုံးစသိမ့်တဲ့ပစ္စည်းရှိ။အဲ့ဒါကဘာလဲဆိုရင်အင်ကြီးစုပ်။ကျွတ်ကျွတ်အိမ်နဲ့ပလတ်စတစ်လေးနဲ့ထုတ်ထားတဲ့အင်ကြီးစုပ်တစ်ထည်။အဲ့ဒီအင်ကြီးကလက်နီးစုပ်တောင်လှုပ်လို့မရတော့စုပ်နေအင်ကြီးဒါပေမဲ့အိတ်ကလေးနဲ့ထည့်ပြီးတိမ်ထားတယ်သူအမွှေးလေးတွေထည့်တာအဲ့ဒါရဲ့ကလစ်ကလေးတစ်ချောင်းရဲ့အဲ့ကလစ်ကကြံခဲ့တဲ့73နဲ့က100ပြရတယ်ကြက်100နော်100ပြရဒီချိန်100ဆိုကလစ်မဟုတ်ဘူးပေးရင်တော့မှကိုဘူးကြီးကြီးတာအဲ့ကလစ်ကလေးတစ်ချောင်းအင်ကြီးစုပ်တတယ်အဲ့ဒါအရင်ဆုံးစသေးတယ်ကြံတဲ့ဟာတွေနောက်မှသေးတယ်စာရွက်စာရစာကျုပ်တွေရွှေတွေစိမ့်နေမရှိပါဘူးရှောရောပါတယ်အတင်းကြီး
အဲ့ကျွန်တော်စီမှာရှိတာဘူးသူစီမှာရှိတယ်ပြောချင်တာလေအဲ့ဒီဘယ်ဟာကိုမှသူစမသိဘူးအဲ့ဒါတွေအေးစီအဲ့ဒီပစ္စည်းလေးစသိတယ်ကဲအဲ့ဒါလေးကိုသူဘီရိုရဲ့ထိတ်ဆုံးမှထားတယ်အများတော့မပြောက်တခုခုတော့ down down အောင်ရှာဘာဖြစ်လို့လဲဆိုတော့အဲ့ဒီအင်ကြီးကသူနဲ့ကျွန်တော်နဲ့သမီးစားဘဝမှာချစ်သူစဖြစ်တော့အတူတူဓာတ်ပုံတွဲရိုက်တဲ့အင်ကြီးကဲဓာတ်ပုံတော့ဘယ်လောက်တက်လဲ900 1000 ဝတ်မြန်မာငွေတိ900 1000ပဲတက်ကဲတင့်ဓာတ်ပုံတင့်မိသားစုဓာတ်ပုံဓာတ်ပုံတင်းတို့ဇနီးမောင်နဲ့သမီးစားပုံ1000ပဲတန်တယ်ဆိုပြီးတင့်တို့1000ပေးပြီးကျွန်တော်ဆွဲဖြည့်ကြိုက်သူများအတွက်တော့1000တန်ပဲတင့်အတွက်ကတော့တန်ဖို့ဖြတ်လို့မရသူနဲ့ကျွန်တော်နဲ့ဓာတ်ပုံရိုက်တော့ကဝစ်ထားတဲ့အင်ကြီးကသူများအတွက်တော့ဘာမှ30အကြောင်းမရှိကောင်းလဲမကောင်းဘူးသူ့အတွက်တော့တန်ဖို့ဖြတ်လို့မရတဲ့အတွက်စုပ်နေပြီနော်ဗီဒီယိုအပေါ်ဆုံးတက်မှာထားထားတယ်ပစ္စည်းပြောင်းရင်ရှာလားပစ္စည်းပြောင်းရင်ရှာလားဘယ်လိုပစ္စည်းရှာလဲတန်ဖို့တန်ဖို့ရှိဆုံးကိုရှာတယ်ဒီဘက်ကတန်ဖို့ထားတာကိုရှာလားတန်ဖို့ရှိတာကိုရှာလားแกจนอวิสุทธิ์ตําโพสิล่ะสิล่ะตั้วย่องให้บ่าวย่ามั้ยฮะมาย่าได้เพียงเปาะดอกคานออกมั้ยหุล่ะดังแม้ตูบาลูกยูไซท่าแหละตําโพท่าจนสนิยะตะชาปิสิดิบ่าวเป้ตําโพชิชิตั้วกิโอมไซท่าตําโพบ่ท่าหิงกิโอมไซท่าตําโพท่าတော့จิตูมะซีนุ่งเผ็ดบ่เผ็ดต่อเด้หล่ะอโศกกูเรามาထိတ်မှထားထားတယ်။အဲ့ဆိုတင်တန်ဖို့ရှိရလို့ကိုကိုထင်လား။ဟမ်တန်ဖို့ရှိလား။မရှိဘူးပါ။ဒါပေမဲ့ဖခင်အစ်ကိုတန်ဖို့ထားတယ်။အဲ့ဒါကြောင့်တင်ကအထက်ရမှနေရာရ။ဖခင်အစ်ကိုကယ်တာတန်ဖို့ရှိတော့မဟုတ်ဖခင်အစ်ကိုတန်ဖို့ထားတော့ကြောင့်တင်ကတန်ဖို့ရှိတဲ့သူဖြစ်လာတာ။ဟာလေလုယ။ဒါဝိလက်ထဲမှာရောက်လာတဲ့သူတွေကအကုန်လုံးကအပေတေတွေနော်။ကျွေးတင်တဲ့သူအမှုရောက်တဲ့သူမရေရာတဲ့သူဒါဝိလက်ထဲမှာရောက်လာလမ်းဘေးကကြောက်ခဲပါဒါဝိကောက်လိုက်တာကြည့်လိုက်တံပိုးမဲ့တဲ့အရာတွေကြည့်ပါဒါဝိလက်ထဲရောက်လာဒါပဲဒါဝိလက်ထဲရောက်တော့တံပိုးပြောင်းသွားဖခင်ကတင့်ကိုတံပိုးထားတော့ကြောင်းတင့်ကိုကယ်လုပ်တယ်ဒီတိုင်းဖခင်မထောင်တင့်ကိုတံပိုးပါပြောင်းပေးလိုက်တာဟာလေလုယအဲ့ဒါကိုသိစေချင်တယ်နော်အာရန်ဒီအေးဝကိုချစ်တော့ကြောင်းအသီးကိုစားအပြစ်သားဘဝကိုခတ်ယူဣရင်ဥယင်ကထွက်လာခဲ့အာရဟံဣရင်ကိုဆွတ်နိုင်တယ်ဣဝကိုမဆွတ်နိုင်ဘူးယေရှုခရစ်တော်ဟာကောင်းကင်ကိုဆွတ်နိုင်တယ်တင့်ကိုမဆွတ်နိုင်ကောင်းကင်ကောင်းတယ်ဣဝမကောင်းဘူးအာဒံအတွက်တော့ဣဝသာလည်းအကောင်းဆုံးဖြစ်တယ်ကောင်းကင်ကောင်းတယ်ကျွန်တော်မကောင်းယေရှုခရစ်တော်အတွက်တော့ကျွန်တော်သာလည်းအကောင်းဆုံးဖြစ်တယ်အာရဟံဣဝကိုဣရင်ဥယင်နဲ့မလဲတဲ့ကဲ့သို့ယေရှုခရစ်တော်ဟာတဲ့နဲ့ကျွန်ုပ်ကိုကောင်းကင်နဲ့မလဲတော့ဖရားဖြစ်တယ်အီတော့ဟာအရိုက်ရာကိုပဲဟင်းနဲ့လဲစားတယ်ယူရက်ကယုတ်က30နဲ့ရောက်စားတယ်ယေရှုကတော့သူ့အသက်နဲ့ပါတင့်ကိုတံပိုးထားတဲ့ဖရားဖြစ်တယ်ဟာလေလုယာပထမအချိန်မှာအသက်ကြောင်းကျွန်တော်တို့ပြောကြတယ်အသက်ထဲကစီးထွက်တဲ့မေတ္တာဟာတစ္ဆာနဲ့တွဲဖက်တယ်ဟာလေလုယာသစ္စာမပါတဲ့မေတ္တာဟာအပေါ်စားဖြစ်တယ်။ဘုံလည်းမထင်ရှားပါဘူး။အဲကြောင့်ဒီနေ့ကျွန်တော်တို့ရောက်စီတိုင်းဖခင်ရဲ့မေတ္တာကိုသဘောပေါက်ပြီးတော့မှဘယ်အချိန်ဒီပဲရောက်ရောက်တိတိကျကျဖခင်တိတိကျကျညီကိုမောင်နှမမိတ်ဆွေကိုမစွန့်မဲ့သစ္စာရှိသောသူတွေဖြစ်ဖို့အတွက်ဒီနှုတ်ကပတ်တော်ကိုဝင်ရတယ်။ရောက်စီတိုင်းနှုတ်ကပတ်တော်ပြင်ပြချက်စကားပြောပါစေ။ဆုတောင်းရအောင်နော်။အသက်ရှင်ကောင်းမြတ်တဲ့အဖကိုရောကိုကျေးဇူးတင်တယ်။ဒီချိန်မှာမိုက်ခရိုစီးစစ်နဲ့နှုတ်ကပတ်တော်ဒီမှာရှိတဲ့သားသမီးအရောက်ဆိုတဲ့အထက်မှာပြန့်နှံ့စည်းစည်းပြီးတော့မှသူရဲ့အတ္တတာထဲမှာကိုရရဲ့အတ္တနဲ့တိုးပွားနှံ့ပြားစီလေအလိုတော်ဒီကောင်းရင်ပေါ်မှာပြည့်စုံတဲ့သူရဲ့ဝိညာဉ်စိတ်ခန္ဓာထဲမှာပြည့်စုံပြီးတော့မှသူရဲ့မိသားစုအသင်းတော်ဆွေမျိုးအတိုင်းဝိုင်းချားထဲမှာပြန့်နှံ့ထင်ရှားခြင်းရှိပါမည်အကြောင်းယေရှုနာမနဲ့ကောင်းချီးပေးပါရစေအချိန်တိုင်းတစ်ခုစီတိုင်းနဲ့ကိုရကိုယေရှုတင်လေကိုရသားနဲ့ကြီးမြတ်ကြောင်းဝန်ခံတဲ့အနန္တနဲ့ကအသက်ရှင်ရကောင်းတဲ့ခရစ်တော်နာမအပြီးပြန့်လေအနန္တကြပါလေဖခင်ဆက်တော်ဖခင်ရှင်အာမင်အာမင်